ဟုတ်ကဲ့ညနေအောင်မမင်္ဂလာပါဒီနေ့ညနေ့ပူရီမှာဗီဒီယိုလေးလည်းကျွန်တော်မလုပ်သေးဖြစ်ပါဘူးဒီတော့ဒီနေ့ပေါ့နော်3ရက်နေ့တလပိုင်း2023မှာပဲမင်္ဂလာနေ့ပြကူပါလို့ကျွန်တော်နှုတ်ခွန်းဆက်တာပါခင်ဗျာလူတွေအားလုံးပေါ့နော်သိရချမ်းသာကြီးကိုယ့်ရဲ့ကြံမှညနေလူတွေစာအားတွေပြွားလို့ပေါ့နော်လူတာရရလို့နောက်ခေစုစနစ်စုံနေလို့ချောဖြစ်နေကြပါသည်နောက်လောက်ကိုင်းနေစင်ပြီးလို့စီဝိုင်းလာလာပါတဲ့တိုးတက်နိုင်ပါသည်မိသားစုနဲ့တူပါသိရချမ်းသာစွာနဲ့နိုင်ငံမှာနိုင်ငံကြီးနဲ့အများစုကြီးရပါသည်လို့နောက်စုမှုခေါင်းတွေတောင်းနေပါနော်ဟုတ်ဒီနေ့ကတော့ကျွန်တော်တို့မျိုးတွေပေါ့နော်ကျွန်တော်ဗီဒီယိုလေးတွေကိုလည်းကျွန်တော်အားအချိန်ထဲမှာတော့ကျွန်တော်တင်ဖြစ်ပါရယ်ဒါနဲ့မတင်ဖြစ်တာများတာပေါ့နောက်ပိုင်းမှာအလုပ်ဒေါ်ဒီလန်ဖွင့်ပြီလားဆရာအများဝဒီလန်ဖွင့်ဖို့အတွက်ကိုကျွန်တော်အနည်းကစောင့်ကြည့်နေပါရယ်နော်ကျွန်တော်ရေခက်မှန်းကြည့်ရတော့ဖွင့်ဖို့အတွက်ကိုကျွန်တော်လုံးဝကိုညွှန်လင့်ထားပါရယ်ခင်ဗျနော်ဘယ်နေ့ရက်နေ့ဖွင့်မလဲဆိုတာကိုတော့ဒါကျွန်တော်တို့ကြည့်ရမှာပေါ့နော်ညွှန်လင့်ထားပါရယ်ညွှန်လင့်ထားပါရယ်ညနေတော့ဟိုလူကတင်ထားတယ်ဒီလူကတင်ထားတယ်ဟိုနေ့ဖွင့်မယ်ဒီနေ့ဖွင့်မယ်ပြင်လာတဲ့လူတွေလည်းရှိကြတာပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဒီနေ့ဖွင့်တယ်ဆိုလို့ရှိရင်တော့ဒီနေ့ဖွင့်ပြီဆိုတာကိုပဲဒါကျွန်တော်ပြောချင်ပါတယ်ကျွန်တော်အနေနဲ့တော့သုံးသက်ခံတာကတော့ဖွင့်ဖို့အတွက်ကိုများနေပါတယ်ဒါကြောင့်လဲဆိုတော့လွန်ခဲ့တဲ့ချိန်တုန်းကဟုတ်ကဲ့ကျမပါတယ်ခင်ဗျာတဲ့နော်ဟုတ်ကဲ့ကျမပါတယ်ငင်္ဂလာပါခင်ဗျာငင်္ဂလာပါခင်ဗျာဒီနေ့တည်းတည်းမှာပေါ့နော်ကောင်းရကောင်းကြောင်းတွေပဲလာရပါစီနော်ကောင်းတာတွေကိုပဲကြုံတွေ့ကြရပါစီမကောင်းတာတွေနဲ့ဘတော်မှမကြုံမဆိုမတွေ့ကြရပါစီနဲ့အာရှိပြန်လို့ဒီမှာမျိုးတွေအားလုံးဒုက္ခပြီးဒုက္ခပြီးရနေလို့လည်းကိဝေးကြပါလိမ့်ညာခိုင်နေစင်တော့မေးတာပါအဲတမြောက်ဒီလမ်းပွင့်ပြီလားမပွင့်သေးပါဘူးတော့မပွင့်သေးပါဘူးပွင့်နိုင်တယ်ပွင့်ပွင့်ချင်းကျွန်တော်ချိန်ကြပေးပါမယ်ခင်ဗျာကုလမျောလင်းနေကြတာပေါ့နော်တက်တန်းကုန်ကြီးပြန်ရမှာလားကိုကြီးဦးလေးမျိုးကတဲ့အာတက်တန်းကုန်ကြီးပြန်ရမှာလားဆိုတဲ့လူတွေကတော့2023မှာ2023မှာ၄နှစ်ပြည့်တဲ့လူတွေဖြစ်ပါတယ်နော်။အားနဲ့တမားတွေဝက်ပါမိတ်တွေမလုပ်ပြီးသေးဘူးလားရှင်းစာအုပ်ကတန်ယူနဲ့လေးထားပြီးပြီလေ။ရပါတယ်ခင်ဗျာနော်။ငါးနှစ်တက်တန်းကုန်လို့6နှစ်သွားမဲ့လူတွေကတော့စာအုပ်လေးပြီးပြီဆိုတော့ဗီဇာတစ်နှစ်ရမယ်ဝက်ပါမိတ်တစ်နှစ်ရမယ်။နော်သူတို့ကြီးက6နှစ်ပြီးပဲနေခွင့်ရမယ်လို့အရင်ထဲကနေတော့ဝန်ကြီးများစီဝေးထဲမှာထုတ်ပြန်ချက်ထဲမှာပါထားပါတယ်။နော်ပါထားပါတယ်။ကိုကြီး2023တလပိုင်း2လအချိန်ကြီးမထူသေးဘူးလားတဲ့ဟုတ်ကဲ့ဒီဝင်နေရကြတော့23ရက်နေ့2လပိုင်း2023မှာတက်တာကုန်မဲ့လူတွေအားလုံးကတော့ကျွန်တော်စာအုပ်လေးရမယ်ဝက်ပါမယ်ရှိရမယ်ပိုင်းအောင်ကရှိရမယ်အဲ့ဒါကြီးရှိပြီလို့ရှိရင်တက်တာတူလာမှာပေါ့နော်အဓိကကြာတာတော့စီရင်စာအုပ်တော့တော့စာအုပ်အနေတော့လာကောင်းရှိမှသာနေကျွန်တော်ကတက်တာတူလို့ရမှာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုလည်းအလုပ်သမားဝန်ကြီးဌာနကလည်းကြီးညာထားပြီးသားဖြစ်ပါတယ်ခင်ဗျာရှေ့ဆက်ပြီးတော့ဘာတွေထူးခြားလာတယ်ဘာတွေပြောင်းလဲမှုရှိလဲဆိုတာကိုတော့ကျွန်တော်ဆက်လက်ပြီးတော့အနည်းကပေါ့နော်စောင့်ကြည့်ပေးနေပါတယ်တက်တလာပိုင်းပိုင်းရပြီးဆရာရင်လက်ရပြီလားရှင်အလုပ်သိပြောဖို့အပြင်မှာတက်တန်တိုးမယ်အခုကြီးဟုတ်ချက်အော်လို့ရတယ်လားတဲ့ချက်အော်ဆိုတော့မိမိခိုင်နော်ချက်အော်ဆိုတဲ့အရာမျိုးကကျွန်တော်အလုပ်ရှင်ကနေပြီးတော့သဘောတူမှကျွန်တော်တို့ကထွက်လို့ရတာပေါ့နော်ပြောင်းလို့ရတာဖြစ်တယ်အလုပ်ရှင်ကနေပြီးတော့သဘောတူရင်းမှုမရှိဘဲနဲ့အလုပ်ပြောင်းနေဆိုလို့ရှိရင်တို့ကနေပြီးတော့ချက်အော်တဲ့မှာဘယ်လိုကြီးရလဲဆိုတော့ဟိုလာကဘာလော့ကနေအညာလေအဲ့လိုမျိုးကြီးရေးလိုက်လို့ရှိရင်ကျွန်တော်တို့တွေကကဲဘီအဲ့ဟာကြရင်ကျွန်တော်အလုပ်ရှင်အဟောင်းကနေထွက်ပြီးတော့အလုပ်ရှင်တစ်ပြေကိုဝင်တဲ့အခါကျရင်ပြဿနာတက်တယ်။ MOU လေးနှစ်ကနေနှစ်နှစ်တက်တန်တိုးလို့ရလာကိုတဲ့ MC မျိုးမင်း MC မျိုးမင်းခင်ဗျာ MOU လေးနှစ်ပြည့်သွားတဲ့လူတွေက2022မှာเนาะပြည့်တဲ့လူတွေ22လပိုင်းအထိ2022အဲ့ဒီပိုင်းမှာကုန်တဲ့လူတွေပဲနောက်ထပ်တက်တန်နှစ်နှစ်တိုးလို့ရမှာဖြစ်ပါတယ်။အဲ့တော့2023မှာတစ်လပိုင်းကနေစပြီးတော့ပဲကုန်ကုန်ပဲချိန်ပဲကုန်ကုန်ပေါ့เนาะ2023မှာကုန်မဲ့ MOU လေးနှစ်ပြည့်ကဘာမှလုပ်လို့မရသေးဘူးထိုင်းနိုင်ငံရဲ့ဝန်ကြီးဌာနကလည်းပဲအလုပ်သမားဝန်ကြီးဌာနလည်းဘာမှကြီးညာချက်မရှိသေးဘူးရေးရဲရေးကတော့လည်းကောင်းထိုင်းနိုင်ငံရဲ့တက်ဆိုင်ရာအလုပ်သမားစီမံကတ်ကွယ်ရေးကတော့လည်းကောင်းဘသူကမှကြီးညာထားချက်မရှိသေးပါဘူးခင်ဗျ။ဟောအဲ့တော့ကျွန်တော်တို့ဒီ၄နှစ်ပြည့်မဲ့2023သမားတွေကတော့ဒီမှာကြီးပြန်ရဖို့ကတော့လောလောဆယ်အခြေအနေပေါ့လေ။ဒီမှာကြီးပြန်ရဖို့ကတော့များနေတယ်ဒါပေမဲ့ဟောထိုင်းနိုင်ငံမှာကတော့အခြေအနေအကြောင်းမျိုးမျိုးကြောင့်မျိုးမျိုးပြောင်းလဲနေတာဖြစ်တဲ့အတွက်ကြောင့်ဘလို့ပုံစံနဲ့လဲအခုနေဇက်ကိတ်ဖွင့်ပါလားမနေ့ဖန်ဖွင့်မလားတပက်ခါဖွင့်မလားဆိုတာကျွန်တော်တို့စောင့်ကြည့်နေပါတယ်။နော်ဒီပီမိုင်ထဲမှာတော့ဒီနှစ်သက်ကူတွေမှာတော့တရင်ကောင်းကြားလိမ့်မယ်တော့လူကြီးတွေကလည်းပြောထားပါတယ်။အဲ့ဒီအတွက်ကိုလည်းပြောင်းလဲမှုမရှိခဲ့ဘူးဆိုရင်တော့ဟောနေဇက်ဂိတ်ကတော့ဖွင့်ဖို့ကတရန်ကိုများပါတယ်။ဟုတ်ပါတယ်တချို့တွေကသုံးသက်ပါတယ်ကျွန်တော်မြန်မာနိုင်ငံကလာတဲ့ခါကျမှအာရှလိုင်းတို့ဒီကော့ကရိတ်တို့ပဲဟိုဘက်ကနေတိုက်ပွဲတွေဖြစ်လာကြရတယ်။ဖြစ်နေတဲ့ခါကျလို့ရှိရင်ဘယ်လိုလုပ်ပြီးတော့လာပါလဲ။ဟောအခုလည်းပဲကျွန်တော်တို့တာမန်ရိုးရိုးမဟုတ်ဘဲနဲ့လည်းသွားလာနေကြပါတယ်။သွားလို့ရတဲ့ခါလည်းဒီဥရတော့သွားလာနေကြတာအမေအဓိကကြတော့ဒီနေဇက်ကိတ်ကြီးဖွင့်စီခြင်းတဲ့ဆန္ဒကတော့အခုထိုင်းနိုင်ငံမှာရှိနေကြတဲ့ကျွန်တော်တို့မျိုးရအားလုံးက passport တွေလဲတဲ့အခါမှာချစ်မိုင်ကောင်စီဝင်ရုံရုပ်ကနေပြီးတော့လဲထုတ်ပြီးလို့မနိုင်ခဲ့ဘူး။ဘူတန်ယုံကြီးမှလည်းပဲကျွန်တော်စာအုပ်တွေကိုလိုတဲ့အောင်မထုတ်ပြီးနိုင်ခဲ့ဘူး။ပ
ခုတိတော့မှာ2022မှာတက်ကံကုန်သွားတဲ့လူတွေကိုတော့ကခုချိန်မှာစပြီးတော့ထုတ်ပေးဖို့အတွက်ကိုပြင်ဆင်နေသေးပဲရှိတယ်။နော်ထုတ်ပေးရတာတော့ထုတ်ပေးတာပေါ့အနည်းစုပဲရှိတယ်။အဲ့ဒီအဲ့ကြောင့်ကျွန်တော်ကတကယ်လို့ဒီအယုံကြီးကိုပဲစောင့်နေရမှာလားဒီကောင်းစင်ပုံတို့ယုံကိုပဲစောင့်နေရမှာလားဒီချင်းမိုင်တွေဒီနှစ်ခုပဲရှိတဲ့ဟာကိုချူပြောင်းလို့ဒီမားတွေကကျွန်တော်တို့ဒီစားကိုလဲဖို့အတွက်ပေါ့အရန်ကိုအရန်ကိုအရင်အရန်လုံနေကြတာပေါ့အခုတလပိုင်းနှစ်လပိုင်း73ရက်နေဆိုပဲဗျာစဉ်းစားကြည့်လိုက်ချိန်ကဘယ်လောက်မှမရှိတော့အဲ့တော့ဒီနေစားခိုက်တွေဖွင့်ခဲ့မယ်ဆိုရင်ဖွင့်ဖို့များတယ်ကျွန်တော်ပြောတာကနေစားခိုက်တွေဖွင့်ခဲ့မယ်ဆိုရင်ကျွန်တော်နေစားကိုစီးပြီးတော့စားအုပ်လုပ်လို့ရတယ်အတည့်ရထိုင်နေတာဒါစဉ်းစားနေများလာပြီကျွန်တော်ဆိုရင်နောက်ဘက်ကတိုက်ချိလေးဆိုတိုက်ချိလေးဘက်ကမဲဆောက်ဆိုတယ်မဲဆောက်ဘက်ကဆိုရင်ဒီလိုမျိုးတွေဖွင့်နိုင်လို့ရှိရင်ကျွန်တော်နေစားမှလည်းသွားလုပ်လို့ရမယ်တန်ယုံကြီးမှလုပ်လို့ရတယ်ကောင်းစင်ဝင်ရုံကျုပ်နေမှာလည်းလုပ်လို့ရတယ်ဆိုရင်ဒါကျွန်တော်တို့အတွက်ကအဆင်ပြေလိုက်တဲ့အနေထားကိုအဆင်ပြေလာတာပေါ့အခုကကြတော့ဘယ်လိုပြောမလဲဆိုတော့ဒီတန်ယုံကြီးမှလည်းထုတ်ပြီးတော့မနိုင်ခဲ့ဘူးအဲကောင်းစင်ဝင်ရုံမှာလည်းကျွန်တော်လို့တလောက်ကိုမထုတ်ပြီးနေသေးတဲ့ခါကြတော့လောက်ကမာကြီးအခက်တွေတွေးနေကြတယ်ပွဲစားနေလို့တော့ကုန်ကြကြည့်တယ်အရန်ကိုများတယ်အဲ့ရအတွက်ကလည်းဒါလူကြီးမင်းများနေနေပေါ့နော်နည်းနည်းလေးနားလေသုံးသက်စီခြင်းပါလေလူကြီးမင်းများနေနေသိနေခြင်းပါလေခင်ဗျာနေဆက်ကိုတော့မဖြစ်ဖြစ်အောင်ဖွင့်ပေးဖို့အတွက်ကိုလောက်ကမာကြီးရဲ့ပူစားကျွန်တော်တောင်းဆိုပါတယ်နော်မြန်မာနိုင်ငံနဲ့အမွေယူနဲ့လာလို့ရတယ်တော့လာလေပေါ့နော်အိလန်ဝင်လာလို့ရတယ်ဒါပေမဲ့အဓိကကျနေဆက်ကိတ်တွေဖွင့်စီနေတာပါလေဆိုတော့ပြန်တဲ့လူတွေကလည်းပဲသူတို့ပြန်ရင်တဲ့ခါကျရင်တုံးကြီးထုပြီးတော့ပြန်လို့ရသွားတယ်လို့ပြန်တက်လာတဲ့လူတွေလည်းသူတို့တက်လို့ရအောင်ပေါ့နော်ကုန်ကြစီတွေအများကြီးလေရင်ထဲမှာလည်းပြန်သွားတဲ့လူတွေကကြာတော့လည်းသူတို့ဒီမှာတချို့တွေစမကတ်ရှိတယ်စမကတ်လို့မရသေးတဲ့လူတွေလည်းရှိကြတာပေါ့အကြောင်းမျိုးတော့ပြန်ရမယ့်လူတွေဆိုရင်ဒါသူတို့လေးတွေဘက်ကလည်းအဓိကထားပြီးကြည့်နေကြတာနော်အဲ့ဒီအပိုင်းဒီမှာပေါ့လေအဲ့တော့ကျွန်တော်ပြောချင်တာကနေဆက်ကိတ်ဖွင့်စီခြင်းပါလေလူကြီးမင်းများကျွန်တော် live ကိုကြည့်နေတယ်ဆိုတော့ကျွန်တော်နေစားပြည့်တဲ့အများကိုဖွင့်ပေးစီခြင်းပါတယ်။နော် time map ကတော့တို့အရန်ကိုလည်းကျွန်တော်နေထားပါရဲ့။နော်မြန်မာဘက်ကလည်းကျွန်တော်ဖွင့်စီခြင်းပါတယ်။အနည်းဆုံးတော့ဗျာကျွန်တော်တို့ဒီမြန်မာနိုင်ငံမှာကနေပြီးတော့ကျွန်တော်ထိုင်းကိုဝင်လာတဲ့လူတွေဝင်လာလို့ဥပမာနိုင်ငံရေးအခြေအနေနဲ့ဝင်လာဖို့အခက်အခဲရှိတယ်ဆိုလို့ရှိရင်တော့မှတိုင်းမှာရှိတဲ့လူကနေစားကိုဆင်းပြီးတော့ကျွန်တော်တို့ဒီလိုပြောမယ်။ဒီစာအုပ်တွေလဲပြီးတော့ပေါ့နော်စာအုပ်လဲတဲ့ကိစ္စတွေကိုကျွန်တော်တို့ဆင်ပြမယ်။ပြန်တဲ့လူတွေကလည်းပဲကျွန်တော်ဆင်ပြမယ်ဆိုတာကိုဒါလေးကိုပြောချင်ပါတယ်။နော်ဒါတွေကလူကြီးမင်းများအနေနဲ့သုံးသပ်စီခြင်းပါတယ်။ဖြစ်ဖြစ်အောင်ဖွင့်ပေးပါလို့လဲကျွန်တော်လုပ်သမားများရဲ့ကိုစားတောင်းဆိုပါတယ်ဗျဒီနေ့ပဲ3ရက်နေ့ရှိမှာပြီဘယ်နေ့ဖွင့်မလဲဆိုတာတော့ကျွန်တော်စောင့်ကြည့်နေပါတယ်เนาะဒီတော့ကျွန်တော်တို့ဒီ2023 MOU လေးနေ့ပြည့်တော်လို့ရမလားရှင်းနေတန်းဆိုတာလုံးဝမရသေးပါဘူး2023မှာ၄နှစ်ပြည့်မဲ့ MOU သမားတွေကတော့ကျွန်တော်တို့ပြောလိုက်ချက်လုံးဝမရှိသေးပါဘူးအဲ့နဲ့ငါရဲ့လုပ်သမားဝန်ကြီးဌာနတော်လည်းကောင်းပြည်ထောင်ရေးဝန်ကြီးဌာနတော်လည်းကောင်းเนาะ၄နှစ်ပြည့်တဲ့လူတွေထပ်မံတက်တန်တိုးပြီးမယ်ဆိုတဲ့ကြေညာချက်ကလုံးဝထွက်မလာသေးပါဘူးเนาะလုံးဝထွက်မလာသေးပါဘူးဗျအဲ့ဒါကြောင့်မို့လို့ကျွန်တော်တို့အမျိုးတွေနေနဲ့နည်းနည်းလေးအယူဒီဇိုင်းတွေခဏလေးစောက်ပြီးကြပါ။เนาะဒါမှမဟုတ်တကံကုန်ကံလေးပြန်ရမယ်ဆိုရင်တော့ကျွန်တော်လီနဲ့ပြန်ရမလား။เนาะ၄နှစ်ပြည့်တဲ့လူတွေစဉ်းစားကြည့်လိုက်နော်။၄နှစ်ပြည့်တဲ့လူတွေဒါတို့နေဆက်ကိဖွင့်ခဲ့မယ်ဆိုရင်ထိုင်းနိုင်ငံမှာတကံတိုးတိုးများလို့ဆိုရင်မြန်မာနိုင်ငံကိုဒီလိုနေဆက်ကနေပြန်မယ်။ပြန်ပြီးလို့ရှိရင်စာအုပ်တွေလုပ်မယ်။အဲ agency တွေမှာသွားပြီးတော့ကျွန်တော်တို့တကံနေထပ်တိုးမယ်ပြီးရင်နောက်ထပ်၄နှစ်ပြန်ပါ။ဒါ MOU လမ်းကြောင်းရတယ်မှန်သွားတာ။เนาะအတီးကကြတာဥပမာအားဖြင့်ပေါ့เนาะကျွန်တော်တို့ဒီလိုစာအုပ်ထုတ်တဲ့နေရာမှာလည်းအဆင်ပြေလာမယ်။ကျွန်တော်သွားလာတဲ့နေရာမှာလည်းအရန်ကိုအဆင်ပြေလာမယ်။နော်။ဟုတ်ကဲ့အဓိကနေစားဖွင့်နေဆိုတဲ့ရည်ရွယ်ချက်ကမြန်မာပြည်ကလူပဲထိုင်းကိုတက်လာဖို့တော့ကိုအဓိကရည်ရွယ်ချက်မဟုတ်ပဲ။ထိုင်းမှာရှိတဲ့လောလောဆယ်ဆယ်ဒီ MOU လေးနဲ့တမားတွေပြန်ပြောဟိုပြန်ပြီးတော့တက်တန်းပြန်လုပ်ဖို့အတွက်ပြန်ပြီးတော့စာချုပ်အသစ်ပြန်ချုပ်ဖို့အတွက်လုပ်လို့ရနိုင်တယ်လို့စာအုပ်အသစ်တွေလည်းပဲကျွန်တော်တို့လဲတဲ့အခါမှာပေါ့နော်။ password စောက်တွေလဲတဲ့အခါမှာလည်းပဲဒါအထောက်အပံ့အများကြီးဖြစ်ပါတယ်။နော်ဒါလေးကိုပြောချင်တယ်။ပြီးရင်တခါကျွန်တော်တို့အမျိုးတွေနေနေပေါ့နော်။နောက်ထပ်တစ်ခုကဘာလဲဆိုတော့ဒီမြန်မာပြည်ကိုပြန်တဲ့အခါမှာကြာအခုလောဆယ်ကျွန်တော်လဝကအနေနဲ့လို့ပြန်နေရတယ်။အဲလို့တူနေနေပေါ့နော်ပွဲစားနေနဲ့ချိတ်ဆက်ပြီးတော့၄၅၆ခံဝင်အောင်ဆိုပြီးတော့ပြန်ပို့နေတာနဲ့စားလို့ရှိရင်ကိုယ့်ကို၄၅ရတဲ့ကုန်ပြီးတော့မြန်မာပြည်ကိုပြန်လို့ရတဲ့စီစဉ်ဆိုတော့ဒါကိုယ့်ရဲ့နိုင်ငံသားကိုကူညီရရောက်တာပေါ့။အဲ့ရောအခုလောလောဆယ်ဆယ်ကကျွန်တော်တခုပဲမေးဖို့ထုတ်ချင်တာကဒီအခု CIN စာအုပ်ထုတ်တာတော့ပြဿနာမရှိဘူး။ထားပါတော့စင်နာတွေအများကြီးရှိတယ်သွားထုတ်လို့ရနိုင်။နော်โอเคမှီးတယ်တို့ရဲ့အတွက်တော့ပြဿနာမရှိဘူးဆိုကြပါစို့။ဒါပေမဲ့စာအုပ်အနေထုတ်ပေးတဲ့အခါမှာကောင်စစ်ဝင်ချုပ်ယုံချင်းမိုင်မှာကလည်းထုတ်ပေးလို့မမိဘူးတိုင်ယုံကြီးမှလည်းပဲထုတ်ပေးဖို့အတွက်ကိုမမိဘူးဆိုရင်ဒီအလုပ်သမားတွေကိုဒီနေစားဖွင့်ဖို့အတွက်ကမလိုဘူးလားဟောဒီနေစားဖွင့်တယ်ဆိုတဲ့အတိတ်ပဲကပါလေညောင်ကြီးမှစောင်းပြန်လုပ်ဖို့ရနောင်းမှပြန်လုပ်ဖို့ဒီလိုမျိုးတွေပေါ့နေစားအတိတ်မှပြန်လုပ်ဖို့အတွက်ဆိုတော့ဒါဘူပို့ပြီးတော့အဆင်မပြေနိုင်ဘူးလားလုပ်တယ်လူအခုကပြန်ရခတ်နေပြီအလုပ်သမားတွေကနောက်ထပ်ဘယ်နေရာမှမကြမ်းတော့စောင်းအပီးစီလေးရမှာစောင်းလေးတဲ့အခါမှလည်းလဲလို့နော်အပီးကြီးလုတ်တဲ့အခါမှာအဲကျွန်တော်တို့အမျိုးတွေနေတဲ့ဥကျလို့ပြည့်ပြဆန်ပြီးတော့ပွဲစားနေရတော့လုတ်နေရတယ်9000ကြီး6000ကိုပေးနေရတယ်ဒီတော့ဒီ9000 6000ပေးနေရမယ်စာကိုရနေငံလာတဲ့ကုလူအလုတ်ကန်ရအဆင်မပြေဘူးဆိုတဲ့အခါမှာနော်အဆင်ပြေတဲ့လူကနည်းနည်းလေးပဲရှိဘူးကွာနော်ဒီကြားထဲမှာအဆင်မပြေတဲ့လူကအဆင်မပြေတဲ့လူတွေကများတယ်အ
ဲ့ဒါတွေကိုလူကြီးမင်းများအနေနဲ့ပေါ့နော်ကျွန်တော်တို့ဒီနေဆက်ခေတ်ကြီးအများဆုံးဖွင့်ပေးဖို့အတွက်ကိုပြင်ဆင်ကြပါစို့ပြင်ဆင်ကြပါလို့ပြောချင်ပါတယ်နော်ပြင်ဆင်ကြပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျနော်အဲ့တော့လမ်းကနေပြီးတော့နော်ဘယ်နေ့ဖွင့်မလဲဘယ်နေ့ဆိုတာလည်းအလုပ်သမားတွေလည်းအနည်းကစောင့်ကြည့်နေကြပါတယ်လွန်ခဲ့တဲ့ချိန်တော့ဟိုနေ့ဒီနေ့ဖွင့်မယ်နင်းနေရကိုရတဲ့တနေ့ကနေတော့မေးနေကြတာနော်ကျွန်တော်အနေနဲ့အနေကတော့ကျွန်တော်ပြောချင်တယ်ခုနကတော့နော်ဒါနေဆက်ခေတ်ကတော့လုံးဝဖွင့်ပြီးချင်ပါတယ်အာလူကြီးမင်းများအနေနဲ့ပြန်လည်းသုံးသပ်ပေးဖို့လည်းပြောဆိုချင်ပါတယ်။အော်ဆိုလာဆိုင်ဘာဝုံထိုင်နော်အော်ဆိုလာဆိုင်မင်္ဂလာပါမခဲ့တာအောင်နော်ချင်းလေးကလူသိပိုက်ရမမီတော့ဘူးလူသိဘတ်ပြန်ရိုက်ဖို့ချင်းလေးရှိလားလူသိတဲ့နောက်တာဘတ်ပြန်ရိုက်ဖို့ချင်းလေးကတော့ကျွန်တော်တို့မသိရသေးပါဘူးနော်အဲဒါတော့ကျွန်တော်အတိအကျပြောလို့မရတဲ့အရာဖြစ်ပါတယ်။ဟောတကယ်လို့နေဇက်ဂိတ်တာဖွင့်ခဲ့မယ်ဆိုလို့ရှိရင်တော့ဘိုင်းအောင်ကလုတ်ပေးဖို့အစီအစဉ်နောက်ထပ်ပေါ့နော်အစီအစဉ်တော့နည်းနည်းလေးဝင်သွားလိမ့်မယ်။နော်အခွင့်အရေးနည်းနည်းနေသွားမယ်တကယ်လို့နေဇက်ဂိတ်ကြီးကပိတ်နေတုံးပဲဆိုရင်တော့ဒါဘိုင်းအောင်ကတစ်ပြီးလုတ်ပေးဖို့ဆိုတာကတော့တကယ်လို့ထိုင်းနိုင်ငံမှာအလုပ်သမားမလုံလောက်သေးဘူး။နော်တရားမဝင်အလုပ်သမားတွေအများကြီးရှိနေသေးတယ်ဆိုရင်တော့ဒါတို့ပြန်လည်ဖွင့်လှစ်ပြီးတော့လုတ်ပေးနိုင်စွာရှိနိုင်တာပေါ့ဗျာ။လိုချင်တာ။နော်။အေးကောင်းပြီမေးခွန်းတွေရမေး။အမွေနဲ့လာကလက်လုတ်နေပြီ။ဥသဘောတူပတ်ဆံပေးပြီးထွက်လာခဲ့ပါလေ။ကျောင်းကဘုံနေပြီးပို့ပေးတာတုံးလို့အဆင်ပြေတာနဲ့မြမင်းကလည်းပြောပေးတာပါ။ချက်ပါလေကျောင်းအောင်ဆိုတာကကျွန်တော်အမွေအလုပ်သမားတွေဆိုရင်ကျွန်တော်ခုနပြောသူပေါ့အလုပ်ရှင်တွေအလုပ်သမားလျှော့ပါတယ်ဆိုရဲစာပုံစံလို့ရတယ်တို့ကအဲ့ဒီကြောက်အောင်လည်းမထုတ်ပြလိုက်လို့ရှိရင်ပြောင်းလို့ရတယ်ကြောက်အောင်လည်းမအလုပ်ပြောင်းသွားပါတယ်เนาะတော့တခြားကိုရွှေ့ပြောင်းသွားပါတယ်เนาะအလုပ်ကနေအမြမကြီးပြောင်းသွားပါတယ်เนาะအဲ့လိုမျိုးတွေတော့မရေးထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာမှနောက်တစ်ထည့်တယောက်ကိုဝင်လို့မရအောင်เนาะအဲ့ဒီအတွက်ကိုပြောချင်ပါတယ်ဟုတ်ကဲ့ဘာဆိုင်ရွေးရှိတယ် CI လုတ်ချင်တယ်ဟုတ်ကဲ့ပါခင်ဗျ CI လုတ်ချင်တယ်ဆိုရင် 7-11 မှာပြဿနာသွင်းရမှာဖြစ်ပါတယ်ဆယ်မဲလောပတ်စံသွင်းပြီးတော့မိမိတို့ဘယ်စင်တာကိုတွားကျင်လဲเนาะချုံမူလီစင်တာလားเนาะဘယ်စင်တာနဲ့မှာဟာချိုင်းတာစမူပရကန်လားရန်နောင်းစင်တာလားဒါမှမဟုတ်မိုဘိုင်းနဲ့ဒီပထုံထာနီလားเนาะဒါကြိုက်တဲ့နေရာမှာတော့လုပ်လို့ရတာเนาะစင်တာလေးတွေရှိတဲ့နေရာလေးစီအောင်ထုတ်ပြင်းနေနေရာတွေတွားလို့နိုင်ပါလိမ့်ခင်ဗျာမင်္ဂလာပါဦးဆိုင်ဩကိုနောင်နောင်ကလေကျွန်တော်ဦးဆိုင်မဟုတ်ပါဘူးဗျာကျွန်တော်ဦးဆိုတဲ့ချိုင်းမင်းဟုတ်ပါဗျာเนาะထောက်ထားထောက်ထားလုပ်ကြပါတဲ့ဟုတ်ပါတယ်ငါးနှစ်ကုံလုံးမဲ့လူတွေကရောတဲ့အောင်စရာဖြိုးအောင်စရာဖြိုးကြီးငါးနှစ်ကုံမဲ့လူတွေကတစ်လပိုင်း2023ကနေစပြီးတော့ပေါ့နော်အဲ့ဒီတွေကဘာမှလည်းထူးခြားလာတာမရှိသေးပါဘူးနော်ဟုတ်ကဲ့အဓိကထုတ်ပြန်ချက်တွေဘာမှထွက်မလာသေးပါဘူးခင်ဗျနော်ကြောင်းလဲမှုတွေရှိတယ်ထုတ်ပြန်ချက်တွေရှိတယ်ဆိုရင်တော့ကျွန်တော်လိုက်ကြရနေပြီးတော့ကြီးညာပေးပါမယ်ခင်ဗျာနော်ကြီးညာပေးပါမယ်တဲ့အောင်မပါပဲအလုပ်ပြောင်းလို့ရလားခင်ဗျာတဲ့ကေစင်ခိုင်ကပေးတာပါကျဲအောင်မပါဘဲနဲ့လှုပ်ပြောင်းလို့ရရင်တော့အရန်ကောင်းတာပေါ့ဗျာ။အဲဒီကမှာတော့ကျဲအောင်မပါဘဲနဲ့လှုပ်ပြောင်းလို့မရပါဘူးခင်ဗျာ။နော်ကျဲအောင်မပါဘဲနဲ့လှုပ်ပြောင်းလို့မရပါဘူးဆိုတဲ့အကြောင်း။ဒါလေးတော့ကျွန်တော်မျိုးလေးကိုပြောချင်ပါသေး။တွန်ထုံကနောက်ဆုံးဘိုက်ရိုက်ထားတဲ့သူတွေကစာရွက်ပေးရရှိပါတယ်။ CI လှုပ်ရမှာလားတဲ့ဟုတ်ကဲ့ပါ။ CI အားလုံးလှုပ်ရမှာနော်လူသေးတွေလှုပ်ထားတဲ့လူတွေ CI လှုပ်ရမယ်။ဟလာအခုလူသေးတွေပိုင်းအောင်ကလှုပ်တဲ့လူတွေကစာဝဏ္ဏဓာတ်ရေးပါလို့မရဘူး။သူက CI လှုပ်ရစီအရလုတ်ပြီးမှအနီပြောင်းလဲချင်ပြန်လဲလို့ရတယ်เนาะအောက်ဆုံးမရတဲ့လူဟုတ်ကဲ့ထောင်းထောင်းကမေးလာပါတယ်ခင်ဗျာဟုတ်ကဲ့ကြည်ရှိတဲ့လူတွေ1200ကျော်မင်္ဂလာပါခင်ဗျာเนาะလုတ်ရှင်တွေကတအားခိုင်းနေရောတိုင်ခွင့်ရှိပါသလားတဲ့ရွှေစင်ထွေးကမေးလာပါတယ်ခင်ဗျာရွှေစင်ထွေးရေအလုတ်သမားဆိုတာကပေါ့เนาะကျွန်တော်တို့သူကတ်တတ်ထားတဲ့အချိန်တနည်းကို၈နာရီပဲခိုင်းခွင့်ရှိပါတယ်เนาะကျွန်တော်တို့ဒီလောလောဆယ်အလုတ်လုပ်တယ်ဆိုတာ၈နာရီလောလောရပါတယ်၈နာရီလောလောတဲ့အထက်မှာတနားရီလည်းမလာပါဘူးဘာနဲ့လုပ်ရင်လည်းပဲဒါလုပ်ရှင်ရနေပြီးတော့ဟိုဘာနဲ့လုပ်အောင်ပြောရင်ကိုကသဘောတူမှာလက်မှတ်ရေးထိုးမှာဒါဟိုဘာနဲ့လုပ်ခွင့်ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောချင်တာကမတရားခိုင်းနေတယ်အရင်ကခိုင်းနေတယ်ကတ်တတ်ထားတဲ့အလုပ်ချိန်တက်ကိုပို့ပြီးတော့ခိုင်းနေဆိုရင်တော့ချိန်ပို့ပေးရမှာဖြစ်ပါတယ်အချိန်ပို့ရပါလဲဆိုတော့ OT OT ဆိုတာဗါလဲ overtime overtime ဆိုတာအချိန်ရဲ့အပြင်ဘက်တာမန်၈နိုင်အချိန်ရနေလို့အပြင်ဘက်ကိုလုပ်ရင်အဲ့ဒီလူတွေကကျွန်တော်တို့တက်တက်မှ5ဆပေးရမှာဖြစ်ပါတယ်အဲ့တော့ကိုရဲ့ overtime ပေါ့နော် overtime တွက်တဲ့နေ့ကကျတော့ကျွန်တော်၈နိုင်အဲ့ဒီကိုရလာတဲ့ကိုရဲ့လှုပ်အားကကိုရှင်းနေစားမယ်ရှင်းနေရလာတဲ့ဟာကိုတက်တက်တမ9နဲ့ပြန်မြောင်းလိုက်ရင်အဲ့ဒါကျွန်တော်တို့ over တယ်เนาะတိုင်းနိုင်ကိုဘယ်လောက်ရမလဲဆိုရဲတွက်နေတခုဖြစ်ပါတယ်เนาะဒီ၄နှစ်ကုန်သမားတွေတိုးလို့ရတာစီရတဲ့၄နှစ်ကုန်သမားတွေကเนาะကျွန်တော်တို့ဒီ၄နှစ်က2020တုန်းကပုံသွားတဲ့လူတွေဆိုရင်တော့နောက်ထပ်နှစ်နှစ်တိုးလို့ရမှာဖြစ်ပါတယ် MOU အလုပ်သမားတွေအားလုံးတော့2022 12လပိုင်းအထိပေါ့เนาะတက်တန်းကုန်တဲ့လူတွေကနောက်ထပ်တက်တန်းနှစ်နှစ်တိုးလို့ရပါတယ်ခင်ဗျာเนาะ2023မှာ၄နှစ်ပြည့်မဲ့လူတွေကကြတော့ဘာမှညှိုလေ့ကျင့်မရှိသေးပါဘူးကြီးညာတက်တဲ့ကြီးညာချက်တွေအားဖြင့်လုံးဝထွက်မလာသေးပါဘူးဘယ်ဌာနမှာလည်းကြီးညာချက်မထွက်လာသေးတဲ့အတွက်ကြောင့်အဲ့ဒီတွေကမြန်မာပြည်ပြန်ရဖို့အခြေအနေရှိပါတ
မြန်မာပြည်ပြန်မယ်ဆိုရင်တော့မှဒါကျွန်တော်တို့ဒီဂိတ်တွေဖွင့်ခဲ့မယ်ဆိုလို့ရှိပါတော့မြန်မာပြည်ပြန်ရမယ်ဂိတ်တွေမဖွင့်ဘူးဆိုရင်လေရင်းနဲ့မှသူတို့ပြန်ပို့မလားဘယ်လိုပြန်ပို့မလဲဆိုတာပေါ့ဒါဒါမိကုန်းတွေအများကြီးရှိတာပေါ့အဲကြောင့်ကျွန်တော်သုံးသပ်တာဖြစ်ပါတယ်ဒီ pre mine ထဲမှာဒီတလပိုင်းတွေမှာတော့ကျွန်တော်တို့အဲအနေဆက်ဂိတ်တွေဖွင့်ကိုဖွင့်နိုင်မယ်လို့ကျွန်တော်တော့သုံးသပ်ထားပါတယ်နော်မြန်မာပြည်မှာတိုက်ပွဲဖြစ်တာကြီးလမ်းရှက်လန့်လာလို့ရတာမရတာအဲ့ဒါကြီးပိုင်းအောင်ပေါ့အဓိကတော့ဒီနေဆက်ဂိတ်ဖွင့်ကိုဖွင့်မယ်လို့ကျွန်တော်သုံးသပ်ထားတာဘယ်နေ့ဖွင့်မလဲကျွန်တော်မသိကျွန်တော်ရစိတ်တွေရောကျွန်တော်လည်းသိတဲ့လူကြီးတွေရောပေါ့နော်သူတို့ကပြောပြရတယ်ငွေရတဲ့ချိန်တော့ဆိုရင်တော့ထိုင်းကနေမြန်မာကိုတောင်းတာများတယ်အခုကကျတော့မြန်မာတွေကိုထိုင်းကိုတောင်းတယ်ဆိုတဲ့အခါကျတော့ဒါပြစ်လာပွဲရအများကြီးရှိပါတယ်နော်ရခင်တော့အများများပါလေပြန်ရင်မချိတ်ကပိတ်ခွင့်လာတယ်ကျွန်တော်မြန်မာပြူပြန်နေဆိုရင်အခုတော့လောစီကပြန်လို့မရဘူးနော်နေဆက်ဂိတ်ကြီးကအကုန်လုံးပိတ်ထားတယ်မဖွင့်သေးဘူးအဲ့ဒါကိုကျွန်တော်ပြန်မယ်ဆိုရင်မဲဆောက်လို့တော့နေဆက်တွေတော့ပဲပြန်လို့ရမှာဖြစ်ပါတယ်နားစီးလို့ရတာတော့စီးလို့တော့ရတာနော်ဟုတ်ကဲ့အစီအစီမင်းပြန်နေရတာဒါပြောတတ်ဆိုတဲ့လူရှိတော့နေဆက်တော့ဘွားလို့ရတာပေါ့နော်မင်္ဂလာပါဦးမေထုံးတဲ့ခင်မြင့်ခင်ဝင်းမြင့်အေးကျူးတဲ့မင်္ဂလာဦးမေထုံးနဲ့ပန်းရောက်ကကန်ကြီးစီရင်ပြောင်းလို့ဘယ်တော့ကြလဲပန်းရောက်ကကန်ကြီးစီရင်ပြောင်းတာကတော့စီရင်ပြောင်းတာကတော့စက်မှုပကံပဲမှာတော့3000ဒေါ်လောက်ပဲကုန်တယ်လို့ပြောတယ်အဲ့ဒီမှာအဲကျွန်တော်လည်းသိတဲ့ပုံကူတွေကနေပြီးတော့တင်ထားတာကျွန်တော်တွေ့ရပါတယ်အလုတ်ရှင်မှာခေါ်သွားပါ3000ပန်းဝင်းချင်တော့ပဲကုန်တယ်တဲ့ဒီကျန်တဲ့ဒီမဟာကျန်စီရင်ရုံးတော့ဟိုစီရင်စီရင်ရုံးနေရတော့4000 5000ကျွန်တော်အဲ့ဒါတော့ကျွန်တော်မသိဘူးပြောပြချင်ရတော့ကုန်ကြစီကျွန်တော်များတယ်ရစ်လေရစ်လေလို့သိရတယ်အော်ဒါရစ်တယ်ဆိုတာကလည်းအများကြီးဝန်သားတွေကပဲရစ်တာလားဒါပွဲစားတဆင့်ကနေလားသူ့ရောင်းစားတဲ့လူတွေကပဲရစ်တာလားကျွန်တော်လည်းမပြောတတ်ဘူးအဲ့ဒါလည်းကျွန်တော်က live တွေ့တဲ့အခါကျလို့ရှိရင်ကျွန်တော်ပြန်ဆက်ပြီးတယ်ပြောပြပြီးတယ်ဟောကျွန်တော်ရှုပြောင်းလို့ဒီမှာနေဘယ်စင်တာမှာဘယ်လိုဒုက္ခတွေရောက်နေလဲဘယ်စင်တာမှာမဖြစ်နေလဲဆိုတော့တိုင်းရဲ့ဘုံတွေဆက်လာပြီးတော့အဲ့လိုမျိုးတွေမင်းများချက်တွေကျွန်တော်တို့ကမင်းရပါတော့เนาะကျွန်တော်တင်ဆက်ပြီးတာပဲအော်ငှားကနေမြစ်တန်မြစ်တေးချီရင်တဲ့မြစ်သိမြစ်တန်ကမေးတာပါလေတဲ့အာဗာလဲပွဲစားတတိနဲ့လောက်ထားရဲ့ကျင့်အောင်ပမာတော့ထုတ်ပွဲစားတတိနဲ့လောက်ထားရင်ပွဲစားတတိနဲ့ပဲထုတ်ရမှာပွဲစားတတိနဲ့ထုတ်ပေးပါကျင့်အောင်လုပ်ပေးပါကျွန်တော်ကလုပ်ပြောင်းမယ်ဆိုတာညာပြီးပါဟောအဲလေးနှစ်ပြည့်တွေပြန်ရမှာလားဆရာဒီမှာစာအုပ်လုပ်ချင်လို့ဘယ်လိုလုပ်ရမလဲဆရာတဲ့လေးနှစ်ပြည့်တဲ့လူတွေကကျွန်တော်ပြောပြီးပြီနော်လေးနှစ်ပြည့်တဲ့လူတွေက sorry လေးနှစ်ပြည့်တဲ့လူတွေက2020ထက်လာပိုင်းအထီးပေါ့နော်တက်တန်၄နှစ်ပြည့်တဲ့လူတွေကထိုင်းမှာနောက်ထပ်2နှစ်တက်တန်တိုးခွင့်ရမှာဖြစ်ပါတယ်2023မှာကကျတော့ပုံမဲ့လူတွေကကျတော့တက်တန်တိုးခွင့်မရသေးပါဘူးကျင်ညာချက်ကလည်းတခုမှမထွက်လာသေးတဲ့အတွက်ကြောင့်เนาะအဲ့ဒါတွေကတော့ကျွန်တော်တို့မြန်မာပြည်ကိုပြန်ရမလားเนาะထိုင်းနိုင်ငံကအလုပ်သမားဦးဌာနနဲ့စီမံရေးကောက်ခွေးဌာနပဲเนาะကျင်ညာချက်ထွက်လာမလားဆိုတာကကျွန်တော်တို့စောင့်ရမယ့်အပိုင်းဖြစ်ပါတယ်เนาะညိုမန်တန်ဆာမချေကမဖွင့်နေဘူးလားဆရာပြန်ခိုင်းနေပြီတဲ့။အော်ပြန်ခိုင်းနေပြီဆိုတော့ကျွန်တော်တို့နေဆက်အတူပဲပြန်လို့ရမှာနော်။နေဆက်ရောက်ရင်တော့ကိုနီကိုဟန်နဲ့လေနဲ့ကုရတို့ဘာတို့အကုန်ကြစီတယ်ဘယ်လောက်ထပ်ကုန်မလဲကျွန်တော်လည်းမသိကြတာ။တမူလေးနဲ့ပြည့်ဆရာရင်လို့လို့ရတာတဲ့။တန်ဦးကလည်းမေးတယ်။တန်ဦးကကောက်ပိုင်ရှင်ရတယ်လေ။အေးနဲ့ပြည့်ရတဲ့တမူသမားကြီးကပန်းရောက်ကိုင်းကြိုက်ထားလို့ရှိတော့ဆရာကြံခုံလို့ရတာပေါ့။တမူလေးနဲ့ပြည့်တွေကနေရင်ထိုင်ရင်လည်းကျွန်တော်ဆရာဘူးတော့ခုံမှာတော့ဒီတိုင်းခုံလို့မရဘူး။နော်။အခုံချလို့မရဘူးအဲ့လိုမျိုး။အဲ့ဒါအဓိကကကျွန်တော်ပိုင်းရောက်ကလေးနှစ်ပြည့်သွားတယ်။ Okay လေးနှစ်ပြည့်သွားရဲ့ကျွန်တော်တို့ကဒီပိုင်းရောက်ကကိုလောက်ထားတယ်။လုတ်ပြီးလို့ရှိရင်တော့ဒါစာအုပ်တွေအကုန်လုံးပြစ်လိုက်ပြီးတော့ EC ရိုင်းနဲ့ပြန်သွားမယ်ဆိုတော့ပေါ့လို့ရတာပေါ့။အဲ့လိုသွားလို့ရတယ်။ဒါပေမဲ့အခုလောဆယ်ကပိုင်းရောက်ကတည်းကလုတ်လို့ရတော့ပေါ့လို့ဘူး။ပိုင်းရောက်ကတည်းကအကုန်လုံးကခုလောဆယ်ကပိတ်နေပြီ။အဲ့လိုပိတ်လိုက်ပါနော်။ Okay ပါထောက်လေးရမင်္ဂလာပါခင်ဗျ။နော် Okay ဒီနှစ်သက်ကူမှာတော့ကြီးတဲ့လူတွေကလည်းနည်းနည်းများလာနော်။ဒီပြင်2023နဲ့မှာ Okay okay ပါကျက်အလုံးတက်တန်ဘယ်လောက်ကြည့်လဲတက်ကြလားလို့အတန်ကြပါတယ်ကျက်អော်ကတော့လက်မင်းလက်မင်းနဲ့ကျက်អော်ကတော့ပုံစံနေထားရတော့15ရင်းနေရထွက်လာရင်15ရင်းနေတွင်မှာတစ်ခါပြန်ဝင်လာဖြစ်ပါတယ်နော်တချို့တွေပြောတယ်30ရက်ကနေရတယ်အဲ30ရက်ဆိုတာထွက်လာတယ်က15ရက်တွင်ရနေယူလာရတယ်ပြီးရင်ဝင်တဲ့ခါကျလည်း15ရက်တွင်ပြန်ဝင်လာဖြစ်ပါတယ်နော်တချို့မှတီးရဟိုဟာတွေရရှိတာဆိုပြပဲရက်60ရက်ပါတယ်အရင်ယူသွားပြီးတော့စိတ်မချနေနဲ့ဟုတ်နော်ပုံတီးတွက်နေရတော့ထွက်တာ15ရက်ဝင်တာ15ရက်30ပဲပုံတီးတွက်ထားပါခင်ဗျာပြန်ဥရေး MU လာတာတဲ့စိတ်ညစ်လာပြီပြန်ရင်လည်းအိမ်မရှိတော့ဘူးလေစိတ်ညစ်လာပါပြီတဲ့ခင်မင်းမင်းဆိုတာတော့ဟုတ်ကဲ့ပါစိတ်မကောင်းပါဘူးဗျာစိတ်မကောင်းပါဘူးမြန်မာနိုင်ငံမှာအခုဆိုလို့ရှိရင်ကျွန်တော်တို့တွေကတိတ်တိဖြစ်နေကြတယ်ဗျာဟိုဘက်ကပါတဲ့လူတွေရှိတယ်ဒီဘက်ကပါတဲ့လူတွေရှိတယ်ခိုဘက်လည်းမပါဒီဘက်မှမပါတဲ့လူတွေလည်းရှိကြတယ်နော်စစ်ပွဲဖြစ်လာတာကိုလည်းသူမလိုလားတဲ့လူတွေလည်းရှိကြတယ်နော်စစ်ပွဲဖြစ်ပါလို့တောင်းတနေတဲ့လူတွေလည်းရှိကြတယ်နော်အဲ့တော့ကိုယ့်ရဲ့နိုင်ငံမှာတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ပြည်သူတွေတချို့တော့ပြည်သူတွေကငြိမ်းချမ်းရင်းကိုလိုချင်ကြပါတို့အတားရှိတယ်ဟိုနေ့လာရှိလို့ရှိနေကိုယ့်ရဲ့နိုင်ငံပဲအစိုးရပဲတက်တယ်ပဲသူပဲအုတ်ချုပ်အုတ်ချုပ်ငြိမ်းချမ်းတရားစွာနဲ့ကိုယ့်ရဲ့နိုင်ငံလွတ်လွတ်လပ်လပ်လွတ်လွတ်လပ်ရရကိုယ့်ရဲ့နိုင်ငံတိုးတက်လာတယ်ကိုယ့်ရဲ့နိုင်ငံသာသနာရေးစသဖြင့်ပေါ်တော့အားလုံးပဲပက်ကန်နေပြီးတော့ကျွန်တော် EEC နေရမယ်ဆိုရင်ဘယ်သူပဲအုတ်ချုပ်ချုပ်ဟ
่าကျွန်တော်တို့ကလက်ခံနိုင်ပါတယ်ကိုယ့်ရဲ့နိုင်ငံတိုးတက်လာတယ်ကိုယ့်ရဲ့နိုင်ငံရဲ့အေးချမ်းတယ်ကိုယ့်ရဲ့နိုင်ငံတွေကလည်းအေးအေးဆေးဆေးနေရတယ်ကဘာမှလည်းမျက်နှာမော်နိုင်တယ်အစိုးရလူရရင်တော့ကျွန်တော်တို့ကပို့ပြီးတော့သိကောင်ကိုဘယ်လိုမျိုးမှလဲဝန်တာတာပေါ့ဗျာအခုလိုမျိုးဖြစ်နေတယ်ဗျာကိုယ့်ရဲ့ရိုက်တော့ခုနကကွန်မန်ဒ်မှာလည်းရေးတယ်ပြောမြန်မာပြည်ပြန်ရင်လည်းကိုယ့်အိမ်မေးရှုတ်ခံနိုင်ရအဲ့တော့အိမ်မင်းရှုတ်ခံလဲရတဲ့အိမ်ကြီး sorry အဲ့တော့ဘုံကျဲခံလဲရတဲ့အိမ်ကြီးဘလို့အကြောက်ပဲဖြစ်ပြောစစ်ပွဲဖြစ်ပြီဆိုတာသူ့နိုင်ငံတိုင်းပိုက်ကြပြီချကြပြီဒီကလည်းဒီကပုံမှန်ရသူတို့တိုက်ကြတယ်ဟိုကလည်းဟိုကပုံမှန်ရအမျိုးမျိုးတိုက်ကြပြီတော့ဒါသူတို့ကြီးဟာဒါဒီဘက်ကမေးတော့ဒီဘက်ကမေးရှုတ်တယ်ဟိုဘက်ကပြောတော့ဟိုဘက်ကမေးရှုတ်တယ်အဲ့ဒီကလည်းဒါကြီးဖြစ်တာဒါဘုံကျဲပါလေဟိုကဘုံကျဲပါလေအဲ့တော့ဒါစစ်ပွဲဖြစ်ပြီဆိုတာသူတို့ကနိုင်ငံအရှုံးဆိုတာဘသူနိုင်ငံကိုနိုင်ငံဒါကတော့သူတို့ပိုက်တာအဲ့တော့ကျွဲနဲ့ကောင်ခန့်ရင်တော့အလဲရပါဖြစ်လေမီဇာပင်ကနာပါတယ်မီဇာပင်နာတော့အခုကျွန်တော်လို့လူတွေပေါ့နော်မီဇာပင်ကြီးကဘာဖြစ်လဲအိမ်နေမီးချိုးခံရတယ်ဖြစ်ဖြစ်ပုံကျက်ခံရတာပဲဖြစ်ဖြစ်တီတီကြရတာပဲဖြစ်ဖြစ်စစ်ပင်းရှောင်နေရတာဖြစ်ဖြစ်ဒါကစားကဏီပဲကျွန်တော်တို့ပြည်သူလူတွေရဲ့ကစားကဏီခံစားနေရတာအဲကျွန်တော်ပြည်သူတယောက်အနေနဲ့ပြည်သူလူတွေရဲ့ခံစားခွင့်တွေမှာဟိုဘက်ကလည်းမပါဘူးဒီဘက်ကလည်းမပါဘူးအေးအေးဆေးနေကျင်တဲ့လူတွေလည်းရှိတယ်အဲ့အေးအေးဆေးနေကျင်တဲ့လူတွေကြားထဲမှာလည်းအိမ်မီးချိုးခံရတာအဲ့မီးချိုးခံရတာမျိုးတွေပုံကျက်ခံရတာမျိုးတွေလည်းတော်လက်နဲ့ကြည့်ကြောက်ဟိုလက်နဲ့ငယ်တွေကြောက်ဒါသိဆုံးတော့ရတယ်လူတွေလည်းရှိကြတယ်အဲ့ဒီလူတွေအတွက်ကိုဘယ်သူတွေကကြည့်ကြတယ်အဲ့ဒီဘက်အစိုးရကလည်းသူနိုင်အောင်တိုက်မယ်ဟိုဘက်အစိုးရကလည်းသူနိုင်အောင်ဟိုသူလုပ်မယ်ဆိုတဲ့အခါကျမှကြည်ကြားထဲမှာနေနေတယ်ကျွန်တော်ပြည်သူလူထုတွေကိုမသိဘာမသိပြေးစရာစားစရာမရှိအောက်စရာမရှိမရှိမရှိမဲ့နိုင်ငံသားမှသွားပြီးတော့အလုပ်တွေရှာတယ်သားသမီးတွေကပတ်စံတွေပို့လာတယ်အိမ်တွေဆောက်ထားတယ်လာလာပါပါလေးအိမ်လေးတွေမရှိမရှိမဲ့ခြံလေးတွေဝယ်ထားတယ်လှုပ်ထားတယ်အဲ့ဒါတွေကိုအဖြစ်စီခံရတယ်အဲ့ဒါတွေကကျွန်တော်မီးရှို့ခံရတယ်အဲ့ဒါတွေဘုံကျဲခံရတယ်ကဲဘသူကနေပြီးတော့ဘသူကိုအပြစ်သွားပြောရမလဲကျွန်တော်တို့ပြည်သူတွေမှာပြောလို့မရအောင်ဒီဘက်ကပြောပြန်တော့လဲဆက်ကဆက်ကပုံမှန်တွေတက်ပြီးတော့ကျွန်တော်တို့ကျွန်တော်တို့ပုံစံ900 5တို့ဟိုဟာဒီဟာတွေပုံမှန်တက်ပြီးဖမ်းမယ်နော်စစ်တပ်ကိုပြောပြန်တော့လဲဒီကစစ်တပ်ကကောင်းကြောင်းပြောမှန်ပြောတော့လဲဒီဘက်ကနေပြီးတော့ပြောမယ်လဲဒီတလန်တွေပါဒါစစ်တပ်အပီးတွေပါဆိုပြောပြီးတော့ဒါတတ်မယ်ဖြတ်မယ်လောက်ကြမယ်အဲ့တော့ဟိုဘက်ကလည်းမပြောဒီဘက်ကလည်းမပြောတဲ့ဆိုတဲ့ဂျားနေလူတွေကိုတခါဈေးခံရပြန်လေကျွန်တော်တို့လိုမျိုးတွေကျွန်တော်တို့ပြည်သူလူထုအနေနဲ့စစ်ပွဲကိုမလိုလားဘူးကိုယ့်ရဲ့နိုင်ငံတိုးတက်တာပဲလူချင်းနဲ့ကိုယ့်ရဲ့နိုင်ငံကြီးတနေ့တခြားအေးချမ်းပြီးတော့အေးဆေးဆေးနေရတာကိုပဲကျွန်တော်တို့ကလူချင်းတဲ့လူတွေနော်အေးအေးချမ်းပဲလူချင်းတဲ့လူတွေဘယ်အစိုးရမှတက်တက်ဒီအစိုးရမှဟိုအစိုးရမှဆိုတာ no ကျွန်တော်တို့လာမပြောနဲ့ကိုယ့်ရဲ့နိုင်ငံတိုးတက်မယ်ကိုယ့်ရဲ့နိုင်ငံလူများနဲ့တူမယ်ကိုယ့်ရဲ့နိုင်ငံတာယာဝပြောမယ်ငြိမ်းချမ်းမယ်တာယာမယ်ဆိုလို့ရှိရင်ဘယ်အစိုးရပဲတက်တက်ဘယ်သူပဲအုတ်ချုပ်အုတ်ချုပ်မလိုဘူးကျွန်တော်တို့မှပုံကိုအစိုးရတွေကျွန်တော်တို့မှမရှိကိုယ့်ရဲ့နိုင်ငံတိုးတက်ရင်တော်ပြီပေါ့ခေအဆက်ဆက်ဘယ်နှစ်ရှိခဲ့ပြီလဲမြန်မာနိုင်ငံကဟောဒီလက်ရှိအခုစကားစအပြည့်လွန်ခဲ့တဲ့ဒီ NLD ပဲဖြစ်အကြံနဲ့ဆိုရလွန်ခဲ့တဲ့ချိန်ကြီးကနေကျွန်တော်ရဲ့မြန်မာနိုင်ငံကမတိုးတက်သေးပါဘူးတော့မတိုးတက်သေးပါဘူးအဲကြောင့်လေအလုပ်သမားတွေထုတ်လုပ်တဲ့နိုင်ငံပဲဖြစ်နေလို့မယ်လက်ညှိုးတွေထိုးလိုက်လူများလဲမှာသွားမြန်မာလို့ပြောလိုက်ရင်မျက်နှာငယ်လေးနဲ့အလုပ်သမားထုတ်လုပ်တဲ့နိုင်ငံများနိုင်ငံမှာအလုပ်သွားလုပ်နေရတယ်ဂျပန်သွားတယ်စင်ကာပူသွားတယ်ကိုသွားတယ်ဒီသွားသွားနေကြတယ်နော်သွားနေရတယ်မျက်နှာငယ်နေရတာပဲနော်နင်းနိုင်ငံရရတော့ပါပဲဘယ်လိုလဲပြကျွန်တော်ပြောချင်တာကဗျာဘယ် NLD ပဲအုတ်ချုပ်ဘယ်ကပဲအုတ်ချုပ်ဘယ်ပုတ်ကိုပဲစကားစအုတ်ချုပ်ဘယ်သူပဲအုတ်ချုပ်အုတ်ချုပ်ကျွန်တော်ပြောချင်တာကိုယ့်ရဲ့နိုင်ငံတိုးတက်ဖို့ကိုယ့်ရဲ့နိုင်ငံကောင်းစားဖို့ကိုယ့်ရဲ့နိုင်ငံကဘာကိုသွားရင်မျက်နှာမော်နေအောင်နော်ဒါတွေကအဓိကထားပြီးတော့ကျွန်တော်တို့ကလုပ်ပေးနိုင်တဲ့အစိုးရကိုပဲကျွန်တော်တို့ကလိုချင်တာနော်ကျွန်တော်လည်းအတူပေါ့လိုချင်တဲ့လူတွေလည်းအများကြီးရှိကြတယ်စစ်ပွဲတွေမလို့အခုကျွန်တော်ပြောချင်တာအခုဟိုကဖြစ်တယ်ဒီကဖြစ်တယ်ဒါတွေဖြစ်တယ်တချို့တွေပြောတယ်ကအာနာလူကြတာအဒီကနေလူကြတယ်ဟိုကနေလူကြတယ်အဲဒီကြားထဲမှာအာနာလူတာပဲဖြစ်ဖြစ်အကျွေးနဲ့ကောင်ခတ်တာပဲဖြစ်ဒီညေးသားပင်လေးတွေအတွက်ကိုလည်းကျွန်တော်တို့နည်းနည်းလေးတော့စဉ်းစားပြကြပါအခုအိမ်မီးရှို့ခံလဲရတဲ့အိမ်တွေကိုဘယ်သူယောပေးပါလဲဘာမှမသိတဲ့ပုံကိုယ်တွေနော်ဘာမှမသိတဲ့လူတွေနိုင်ငံကြသွားပြီးတော့မိဘတွေအတွက်ကိုပို့လာတယ်ပတ်စံတွေပတ်စံပတ်စံပတ်စံတွေနော်ထုတ်လာပေးတဲ့ပတ်စံတွေအခုပတ်စံတွေလည်းအိမ်ထဲဆောက်လို့ပြီးခါနေအိမ်မီးရှို့ခံရတယ်ဘုံကျဲလိုက်လို့အိမ်မီးလောက်သွားတယ်ကိုနာစစ်တိုက်အဲဒီဟာစစ်တပ်ဟိုတိုက်ဒီတိုက်နေဒီကြားထဲလူတွေတည်သွားခဲ့ရတယ်ဆိုအဲ့ဒီအသက်အိုးအိမ်စည်းစိမ်နေနဲ့အဲ့ဒီအိမ်မီးရှို့သွားတယ်အရာကြီးအားလုံးကဘယ်နိုင်ငံကလာပြီးကြော်ကြည့်ပေးမလဲသူတို့ရဲ့ချွေးနေစာရင်းနဲ့ဘယ်အစိုးရကကြော်ကြည့်ပေးမလဲနော်ဒါလေးကိုတော့ကျွန်တော်ပြောချင်တယ်ဒါစကားဆက်လို့ပေါ့ခုနကတယောက်တွေ့လို့ကျွန်တော်ဟိုရင်းဖြစ်လို့နော်သူပြောတယ်ပြန်စရာအိမ်လည်းမရှိတော့ပါဘူးဆရာရဲဆိုတဲ့စကားဒီနဲ့ခံစားချက်နေတဲ့ကွန်မန့်တွေမှာလာရေးသွားတယ်။ဂျင်းထဲမှာတဆက်ဆက်ကိုနာတယ်။နော်။စဉ်းစားကြည့်လူများနိုင်ငံမှာကြုံခံပြီးတော့နော်ကျွန်တော်တို့ဒီပြောမှဆိုလို့ရှိရင်တော့အိမ်ဖော်လေးတွေပဲဖြစ်ဖြစ်ဘာကြီးပြသူတို့လူများဖင်စီကိုစီးဒီစီလူအသက်ကြီးကိုချီးကျုံပေးကြုံရရလာတဲ့ပတ်စံလေးနဲ့သူတို့ဆောက်ထားတဲ့အိမ်လေးတွေမရှိမဲ့ရှိမဲ့နေတဲ့သူတို့လောက်ထားတဲ့အားကြီးကိုကြီးလောင်သွားတယ်ဆိုရင်ကိုရင်းစားတဲ့ပုံကူများစဉ်းစားပေးကြပါ
ไต่ด่าเนาะไต่ด่าบ่เอยนายบ่ตอนไอ้ตะมาเนาะตอนไอ้ทุนายบ่ตั่วไปโจ้นี่จ้ะဒီဘက်ကလည်းစက္ကစကလည်းဒါသာသူတက်ကနေသူတိုက်မယ်ဆိုတာသူတိုက်မယ်ကြောင်းပြောကြမှာလေစက္ကစတိုက်တာပဲဖြစ်ဖြစ်ဒီဘက်ကနေတော်လိုင်းကြီးတွေတိုက်တာပဲဖြစ်ဖြစ်ဒါမှမဟုတ်လူတွေပဲတိုက်တိုက်သူတွေလွတ်လုံဗျာကျွန်တော်ပြောချင်တာနိုင်ငံရေးသမားတော်နိုင်ငံရေးနေတဲ့ပြည်ရှင်းနေကြတာဒါပေမဲ့အခုလိုမျိုးကျွန်တော်တို့ပြည်သူတွေရဲ့ပြဿနာမိရှုခံရတဲ့လူတွေတည်ဆုံသွားတဲ့လူတွေကဘသူကယောကြည်ပေးမှာလဲနော်ဘသူဒီမှာယောကြည်သွားတောင်းမှာဘသူယောပေးမှာလဲအဲ့ပြည်သူတွေရှင်းမသိနောက်မသိသူတို့တွေခင်ဗျာဒီစီတဲ့ငါးတငယ်လေးနဲ့နေနေရတဲ့ဘသူကြော်ပေးပါလေ။အဲတေသွားတဲ့လူကြီးကဘသူတောင်းဝန်ယူပါလေ။အဲ့ဒါကိုကျွန်တော်မေးခွန်းထုတ်ချင်ပါလေ။ကျွန်တော်လူချင်းတာကမြန်မာနိုင်ငံရဲ့ညီညာကြီးမြန်မာနိုင်ငံမှာအေးအေးဆေးဆေးလေးနေပြီးတော့နော်ဖြည့်ရှင်းလို့ရတဲ့ကိစ္စတွေဖြည့်ရှင်းကြပါ။နှိမ့်နိုင်လို့ရတဲ့နေထားလေးဆိုရင်နှိမ့်နိုင်ကြပါ။ဒါတွေကိုပြောချင်ပါလေ။ဘယ်ဘက်မှဟိုမှာကျွန်တော်မပါဘူး။တက္ကသဘက်ကလည်းကျွန်တော်မပါဘူး။ဒီဘက်ကလည်းကျွန်တော်မပါဘူး။ကျွန်တော်ပြည်သူတွေကပြည်သူတယောက်အနေနဲ့ပြည်သူတွေကခံစားချက်ပြည့်နေပြောနေတာဖြစ်ပါလေ။နိုင်ငံတိုင်းနိုင်ငံတိုင်းမှာကိုရက်တည်ခြင်းလို့နေခွင့်ရှိတယ်ဒီမိုကရေစီကိုတော့လိုလားနေကြတယ်ဒါပေမဲ့ဒီမိုကရေစီရဲ့အနှစ်သာရကိုနားမလည်ဘဲနဲ့ပောက်ကြရလေးတိုက်ပြောလိုက်ဆိုလိုက်ခေါ်နေတဲ့ကောင်မသိဘူးမတောက်တစ်ခေါက်အုံနှောက်လေးနေပြောနေတဲ့ကောင်တည်းရှိသေးတယ်အဲငါဘက်ကမကူညီရင်ငါဘက်ကမပါရင်အမင်းကဒလန်ပဲဟိုဘက်ကလည်းပါရုံနဲ့ကြည့်တယ်ဒီကနေသူအဲ့ဒီဂျားနေလူတွေကနော်စစ်တပ်ကိုလည်းအာမပေးတဲ့လူတွေအဲ့ဒီလူတွေအာမပေးတဲ့လူတွေပြည်သူတွေကိုပဲအားပေးနေတဲ့လူတွေပြည်သူတွေရဲ့ကောင်းကင်ကောင်းကြောင်းကိုပဲမြင်တဲ့လူတွေကိုကြတော့တော့ไอ้หลุยอ่ะหนีไม่ရှိဘောဒါဆိုလို့ရှိရင်เนาะဒီလူကိုထောက်ခံมาရမှာဒီလူမထောက်ခံဟိုလူထောက်ခံပါဆိုတာကိုမှတ်ထားလိုက်လွတ်တော်တဲ့မှာတော့မှမဲတစ်ခုပေးမယ်ခုပြည်တွေတကူထုတ်ပြီဆိုရင်တော့မှဂျားနေမဲဆိုတာရှိကိုလူမလည်းမပေးဘူးဒီလူလည်းမပေးဘူးကိုယ့်ကိုညင်ညင်နေတဲ့မဲဆိုတာရှိပညာတတ်တဲ့ပုံကိုယ်တွေအုံနှောက်ရှိတဲ့ပုံကိုယ်တွေကြံစဉ်းစားပါများတို့ဘိုးကြီးဆရာကြီးလူကြီးတွေဖြစ်နေတယ်ကျွန်တော်တို့ကဂျားနေတွေပဲပြည်သူဘက်ကနေနေတာကျွန်တော်တို့เนาะဒီလူဘက်ကနေနေတယ်။ဘယ်ဘက်ကမှမနေဘူး။စကားစဘက်ကလည်းမနေဘူး။ NLD ဘက်ကလည်းမနေဘူး။နော်။အဲရွေးကောက်ပွဲတွေရှိတယ်မယ်ဆိုရင်ကိုပေးချင်တယ်လူကိုပေးမယ်။မပေးချင်လည်းမနေလို့ရတယ်။မဲမပေးလည်းနေလို့ရတယ်။ကဲ။အဲ့ဒါကိုလေ့လာကြည့်လိုက်။ကိုမနေတနေ့ကမှတမင်စာပြီးကြီးလာတဲ့ပုံကိုယ်တွေကောင်းလေးတွေကနေပြီးတော့စကားကြီးစကားကြီးတွေပြောနေကြတယ်နားလေတယ်သိတယ်။ဘောပေါက်တယ်လို့တော့ဘာလို့လို့နဲ့။နော်နိုင်ငံရေးနဲ့ပတ်သက်ပြီးတော့ပြောပြတာပါ။ဒါစကားလေးဆက်သွားလို့ခုနကပြောတဲ့ပြန်စရာအိမ်လေးတော့မှမရှိတော့ပါဘူးဆရာကြီး။အိမ်မရှိတော့ဘူးအိမ်မီးရှို့ခံလဲရပြီအိမ်ဘုံကြီးထိလို့ပြီးလောင်သွားပြီဆိုတဲ့လူတွေကိုဘသူကလာပြီးတော့ကြော်ချေးပေးมาတယ်နိုင်ငံခြားကလာเนาะဘယ်နိုင်ငံကလဲအဲ့ဒါတွေကိုပြောချင်ပါတယ်ဒီလောက်တွေပဲကျွန်တော်ဖြတ်ပြပြီပြောရင်ရှည်သွားနိုင်မယ်ကျွန်တော်နိုင်ငံကြီးလုံနေတာမဟုတ်ဘူးပြည်သူတွေကပြည်သူတယောက်နေတယ်ကိုယ့်ရဲ့ခံစားချက်ကိုထောက်ခတီပီမိုင်ထဲမှာကျွန်တော်ထောက်ခပြောနေခြင်းပဲဖြစ်ပါတယ်เนาะဒါလေးကိုပဲကျွန်တော်ပြောချင်ပါနော်ကျွန်တော်အနေနဲ့ဘယ်သူ့ကိုမှအာမပေးဘူးဆိုတော့ရှင်းပါတယ်နော်ကျွန်တော်ပြည်နေအဲ့အားလုံးကိုကျွန်တော်ရှင်းပြပေးခြင်းဖြစ်ပါတယ်ကျွန်တော်ပြည်သူတွေကနေပြည်သူတွေကအေးအေးဆေးဆေးနေခြင်းနဲ့ပြည်သူတွေကတယောက်ဖြစ်ပါတယ်အဲ့ဒီပြည်သူတွေကအဖွဲ့သားပါဘယ်အဖွဲ့ကမှမထောက်ခံပဲနဲ့ပြည်သူတွေကနေပြီးတော့ကိုယ့်ရဲ့အိတ်ကိုယ့်ရဲ့ချမ်းကိုယ်လေတွေခွက်တွေလုံမဲ့စားမဲ့ရှိတယ်နေပြီးတော့အဲ့လိုမျိုးတွေနေခြင်းနဲ့နော်ဟောအဲ့ဒါလေးကိုကျွန်တော်ပြောခြင်းပဲဖြစ်ပါတယ်နော်ဒါလေးကိုကျွန်တော်ပြောခြင်းပါတယ်ဟိုရှင်းမသိနောက်မသိဟိုနော်ကျွန်တော်လေးရဲ့နိုင်ငံရေးကိုလုံခဲ့တဲ့88တောင်ကလုပ်ခဲ့တယ်ကောင်တယောက်အမျိုးမျိုးလာတိုက်ခိုင်းရတယ်ပြောရတယ်ဟိုကြောင်တောင်ကြောင်တောင်ကောင်နေမဲဆောက်မှရှိတယ်ကောင်နာမည်မတက်သေးဘူးကျွန်တော်စုံနေမျက်နှာချင်းစုံနေခါမှကျွန်တော်ပြောဦးမယ်နော်ကျွန်တော်ဟိုလူပြောလိုက်ဒီလူပြောလိုက်ကျွန်တော်နဲ့ကိုယ့်ရဲ့နိုင်ငံသားတွေကြီးလူတွေဒုက္ခရောက်ရင်ထိုင်းနိုင်ငံကိုရောက်တယ်ဒုက္ခရောက်လို့ယူလိုက်ကြတယ်လိုက်လုပ်တယ်ကမ္ဘာယူပြန်ပို့တယ်ဥပမာလေးနိုင်တဲ့ဘက်ကနေပြီးတော့အော်ကားတိုက်လို့သေးတယ်ဟိုဟာမရှိဒီဟာမရှိလိုက်လုပ်ပြီးတယ်ဘက်ကစကွန်နဲ့ပတ်သက်ပြီးတော့လည်းချီပြက်လက်ပြက်တွေလိုက်လုပ်ပြီးတယ်နော်ကိုညီလိုရတဲ့ဘက်ကနေပြီးတော့ကိုယ့်ရဲ့နိုင်ငံသားတွေထိုင်းနိုင်ငံကြောက်ပါတာအနီးတွေအစိမ့်တွေစကားစလား NLD လားဘယ်သူ့ကိုအားပေးတယ်ဘယ်သူ့အားပေးတယ်ကျွန်တော်တို့ဘယ်သူ့ကိုမှမယွေ့ချင်ဘူးကျွန်တော်တို့ကပြည်သူတွေကပြည်သူဖြစ်တဲ့အတွက်ကြောင့်ဒါကြောင့်မလို့ဒါကျွန်တော်တို့ပြည်သူတွေဒုက္ခရောက်တာကျွန်တော်လိုက်ကူညီမယ်လိုက်ထောက်ပံ့မယ်ရသလောက်ကျွန်တော်တို့ကယ်မယ်ဆိုတဲ့နော်နေထားနေဖြစ်ပါတယ်အဲငါဘက်ကိုပါမှမပါဘူးဆိုရင်ဥလိရဒလန်ပဲငါကျွန်တော်တို့ဟိုအမမဟုတ်ဘူးလူတိုင်းကိုကျွန်တော်နားလည်ပေးတာအော်ကျွန်တော်အလုတ်ကမာကြီးလုပ်တယ်ဆိုတော့အလုတ်ကမာကြီးနဲ့ပတ်သက်ပြီးတော့ပဲကျွန်တော်ပြောနေတာဖြစ်တယ်။ကြံတဲ့လမ်းကြောင်းတွေကိုကျွန်တော်ပြောနေတာမဟုတ်ဘူး။ပြောပြတာပါခုနကကြီးကဒါ comment တွေမှာလည်းကြီးလို့ကျွန်တော်နည်းနည်းလေးပြောလိုက်တာဖြစ်ပါတယ်။နော်အဓိကထားပြီးဟိုဘက်ကိုစီယုံနေဒီဘက်ကိုစီယုံနေမှာကျွန်တော်မပါဘူး။ကျွန်တော်လူချင်းသားမြန်မာနိုင်ငံမြန်ဆိုးပြန်ငြိမ်းချမ်းစေခြင်းနဲ့ဘယ်အစိုးရပဲတက်တက်ဘလို့ပဲဖြစ်ဖြစ်နော်အမြန်ဆုံးပြောင်းလဲပြီးတော့ဖြစ်စုစနစ်စိုးတွေကိုဒီလိုကြော်ဖြတ်နိုင်ပြီးတော့ကိုယ့်ရဲ့နိုင်ငံမြန်မာတိုးတက်လာအောင်ကိုယ့်ရဲ့နိုင်ငံခုနပြောသလိုနော်အားလုံးအဆင်ပြေအေးချမ်းစွာနဲ့နေထိုင်တဲ့နိုင်ငံရေးတစ်ခုအမြန်ဆုံးကျွန်တော်ပြန်လူချင်းဘလို့နည်းနေပဲဖြစ်ဖြစ်နော်ဘယ်အစိုးရပဲတက်တက်ဗျာ
อ่ายะบีเลยเดี๋ยวเฮาเป็นงาลุชะไล่บีก้าวมาบีหอกเดเจซุดีมาเนาะดีเจ้ามาเปล่าเราบ่าวอลุตมะยีเนี่ยปะตะบีว่าเปล่าเรามาဖြစ်ပါတယ်เนาะดีเปล่าแท้มาเลยเว้ยเนาะตะชูดูดีอ่ะไฉ่ตาดิชีเดไม่ไฉ่ตาดิชีเว้ยดูโหเปล่าไล่ดูอ่าโหเบ็ดก็เลยไม่ไฉ่ดูดีเบ็ดก็เลยไม่ไฉ่ดูบะตู้เบ็ดว่ากูมาป่าลุตูไม่ไฉ่เลยปะตะนาไม่ชีอลุตมะยีไฉ่อลุตมะยีไฉ่ดอบีเราชุบอลุตมะยีปีดูดูดิอ้าวเว้ยอาเซียนปีซีเยอะกว่าเราวายพี่แล้วกูญีย่ําเลยวายพี่แล้วท้อปั่นจ่าบีนายเนี่ยเบ็ดก็กูญีย่ําเลยสุดเลยยีโยเจ็ดเนี่ยเรายัดตีเลยนะครับเราอัตชินนี่ตะมีบ่เนาะโอเคเจซุติมาเนี่ย2023มาบ่เนาะလူတွေအားလုံးစိတ်ရချမ်းသာကြီးကိုယ့်ရဲ့ကျမ်းမာကြီးကိုလည်းကြားနေရပါစေ။ဆရာရည်ဒီလိုစကားတွေများများပြောပါအောင်လို့ထက်ကပြောပါလေ။ဟုတ်ကဲ့ပါ။နော်ဟုတ်ကဲ့ very good ပါဆရာတဲ့ဟုတ်တယ်ကိုတဲ့။ဒါကျွန်တော်ပြောတာတော့ဒါတစ်ခုပြောချင်တာပေါ့နော်။ကျွန်တော်ပြောတာကိုမှန်တယ်လို့မတွေးကြပါနဲ့။မှန်ရင်လည်းမှန်မယ်။မှားရင်လည်းမှားမယ်တချို့လူတွေကတော့ကျွန်တော်ကကြီးလို့ရေးလိုက်လို့ရှိရင်လူတိုင်းကကကြီးလို့မြင်မြင်မှမြင်မှာကျွန်တော်ကကြီးလို့ရင်ကျွန်တော်ရှိရလူကရပလဲလို့တို့မြင်မှာ။ကျွန်တော်ဘေးကလူကငါ့ကလည်းတို့မြင်မြင်မှာဒီဘက်ကနေလို့ဆိုရင်ဒါကနံပါတ်3ဆိုပြီးတော့တခါအင်္ဂလိပ်လူတို့မြင်ရင်လည်းမြင်မယ်ဒါကရှုတော့အမျိုးမျိုးနဲ့ကြည့်ကြတာလေဆိုတဲ့အတွက်ဒါကျွန်တော်အခြေတော့မပြောလို့ပါဘူးเนาะကျွန်တော်ရဲ့နိုင်ငံကြီးလုံခဲ့တဲ့ချိန်ကငငယ်လေးရွယ်လေးနဲ့ကျွန်တော်လည်းเนาะရင်ခစ်တုံကခိတ်ခစ်တခါတော့လည်းခပေါက်ကြီးစောင်းပြီးတော့เนาะအငက်ကြီးတောင်ကြီးကာချာတူပါတီကောင်စီဘက်ကိုဖြုတ်ခဲ့တယ်ကျွန်တော်88တုံကကျွန်တော်လည်းမျိုးဆက်တွေဟောင်းနေဖြစ်ပါတယ်ဒါပေမဲ့ဒီချိန်မှာတော့ကျွန်တော်နိုင်ငံကြီးမလုပ်တော့ပါဘူးကျွန်တော်ကအလုပ်ကမာကြီးကိုပဲအဓိကထားပြီးတော့ပြည်သူလူတွေပြည်သူလူထုတွေရဲ့နိုင်တဲ့ဘက်ကနေပြီးတော့ဝိုင်းပြီးတော့ကူညီပေးနေတဲ့ပုံစံတွေဖြစ်ပါတယ်ချစ်လို့လည်းရတယ်မုန်းလို့လည်းရတယ်အပြစ်ပြောလို့လည်းရတယ်ဆဲလို့လည်းရပါတယ်လူတွေအားလုံးကိုကျွန်တော်ကနော်နားလည်ပေးပြီးသားဖြစ်ပါတယ်ပုံစံမျိုးမျိုးနဲ့ပေါ့နော်ဒါဒါလေးပြောချင်းဖြစ်ပါတယ်ဘယ်ကနေစီရင်ဘယ်တော့ပြောင်းပြီးမှလဲအခုတဲ့ဘက်ကနေစီရင်ပြောင်းပြီးတာပြောင်းပြီးနေပါပြီခင်ဗျာနော်ပြောင်းပြီးနေပါပြီပြောင်းပြီးနေတာကတော့ကျွန်တော်တို့ဘယ်ချင်းနေစာပြီးတော့ဖွင့်ပြီးနေတာလဲဆိုတော့ဆယ်လပိုင်း15ရက်ကနေစာပြီးတော့ကျွန်တော်ဒီလူသစ်တွေကိုသူကစာတင်ပြီးတော့လုပ်ပြီးနေတာဖြစ်တယ်ခုဆိုလို့ရှိရင်လုပ်လို့ရနေစေပဲဖြစ်ပါတယ်ခင်ဗျာနော်ဝက်ပါမီတွေရပြီဆိုရင်ကျွန်တော်ဒီ7 level မှာပတ်စံပတ်တွင်းမယ်တွင်းပြီးလို့ရှိရင်ရပြီးတော့ဘာလုပ်ရမလဲဆိုတော့အဲကျွန်မလည်းမှတွင်းမယ်တွင်းပြီးလို့ရှိရင်ရတဲ့ပေါက်ချာနဲ့အခုသွားလို့ရမှာဖြစ်ပါတယ်မောချစ်ကံမဖွင့်သေးဘူးနော်မောချစ်ကံတော့ဖွင့်နေတယ်ဒါပေမဲ့သွားချင်တဲ့နေရာသွားပါနေစားထိပဲသွားလို့ရတယ်ဒါပေမဲ့မြန်မာနိုင်ငံကတော့တရားဝင်အဲကျွန်တော်ဂိတ်ဖွင့်တဲ့ခါကျရင်ကျွန်တော်ပြောပြမှာဖြစ်ပါတယ်ပြောပြမှာဖြစ်ပါတယ်နော်ကဲပါခင်ဗျာဟုတ်ကဲ့ပါခင်ဗျာနွယ်နွယ်လေးဒါမှအိမ်ကြီးမရှုစီခြင်းတဲ့တို့ဦးကတဲ့အဘဘောကိုတော့ဆုတ်ပေးလိုက်ပါတဲ့တွေ့လိုက်တာကောင်းပါလေဟာကောမန်နေတယ်လားရေးတာကျွန်တော်ပြောပြတာနော်ဆုတ်ပေးလိုက်အဲ့ဒါဆိုအဘအိမ်ကြီးမရှုတော့ဘူးကြားနေခြင်းတယ်မို့လားတဲ့ကြားနေခြင်းတယ်မို့လားအခုကစခတွေချုပ်အုပ်ချုပ်နေတာလေတဲ့အဲတွေ့လားနွယ်နွယ်ရနေတယ်လားရေးပြီးဒါကျွန်တော်ပြောတဲ့စကားကနော်ကျွန်တော်စကားစကားကိုထောက်ပြထောက်ပတ်နေတဲ့ဟိုဘယ်လိုပြောမလဲထောက်ခံနေတဲ့စကားတခုမှမပါဘူးအဲ့ဒီလူတွေထောက်ခံနေတဲ့စကားတခုမှမပါဘူးနော်အဲ့တော့ကျွန်တော်ပြောတဲ့စကားကပြည်သူတွေကနေပြီးတော့ပြည်သူကိုနော်ကျွန်တော်ဘလို့စောက်ရှောက်ကြမလဲကြီးရှုကြမလဲတခြားနေပြီတော့မေးကြည့်လိုက်ပါဦးမပြောရဲကြဘူးနော်ဒီကနေတော့ပြောကြတယ်ပမာဏနေတယ်ဘာလို့လိုချင်လဲဆိုလို့ရှိရင်တချို့လူတွေကရောပြီးတော့လိုက်နေတဲ့ဟာတွေအများကြီးပါအဲ့တော့ကျွန်တော်ပြောချင်တာကဗျာတွန်လိုင်းကြီးတမားကကြတော့တွန်လိုင်းကြီးလှုပ်ပါတွန်လိုင်းကြီးကိုရက်တန်းလိုက်ပါလို့ကျွန်တော်ပြောနေတာမဟုတ်ဘူးနော်စစ်တပ်ကလည်းဒီလိုပဲသူကဘုံနေကျဲနေတယ်အေးဘာလေးပဲလှုပ်ကြလှုပ်ကြပါလို့ကျွန်တော်မလှုပ်ပါနဲ့လို့ကျွန်တော်ပြောနေတာမဟုတ်ဘူးဒါပေမဲ့ကျွန်တော်ပြောချင်တာကဒီနှစ်ဖက်လုံးကနေပြီးတော့ကိုပြည်သူတွေမီးရှို့လိုက်တယ်အဲကျွန်တော်ပြည်သူတွေမီးရှို့တက်ခံရတာတွေလည်းရှိမှာတချို့တွေအိမ်မီးရှို့ခံရတာတွေလည်းရှိမှာဘုံကျဲခံရတာတို့ရှိတယ်တချို့တွေတေချေသွားတဲ့လူတွေလည်းရှိကြတယ်ဆိုတဲ့အထဲမှာနော်မမေ့ကြနဲ့နော်ဒါတွေကဘာကြောင့်ဖြစ်လာလဲဆိုတဲ့အစ်စ်မြစ်ကိုတော့နားလေစီချင်ပါတယ်နွယ်နွယ်ဆိုတဲ့အကောက်ပိုင်းရှိအကောက်အတုတွေနဲ့ပေါ့နော်လာပြီးတော့ပြည်တာဖြစ်ပါတယ်ကျွန်တော်အပြစ်မဆိုပါဘူးကျွန်တော်အခုပြောနေတယ်ခုနကကျွန်တော်စကားစကားပါတယ်ကျွန်တော်ဘောမစရာအကြောင်းလည်းမရှိဘူးဒီဘက်ကလည်းပဲပါလေဒီ NLD ဘက်ကနေပြောတော့ကျွန်တော်ဘာမစရာလဲအကြောင်းမရှိဘူးမစရာကျွန်တော်မှမရှိဘူးကျွန်တော်မှမရဆိုတော့ကျွန်တော်ပြည်သူလူထုတွေလည်းပဲရှိရဲပြီးရင်ကျွန်တော်အလုပ်သမားတွေပဲကျွန်တော်မှမရရှိတာနော်လူနာတွေကျွန်တော်မှမယ်ဒါပဲကျွန်တော်မှမရရှိကျွန်တော်ရောင်ရဲပဲကျွန်တော်ဂျားနေနော်ပုတ်ပုတ်နေနေကျွန်တော်ဂျားနေဝါရလို့ခေါ်နေကျွန်တော်ဂျားမှနေတယ်နော်ပြည်သူလူထုတွေနေတဲ့သူနေတဲ့လူတွေတိုက်ပွဲကိုလည်းမလိုဘူးနော်အာဏာလုတာကိုလည်းကျွန်တော်တို့မလိုဘူးကျွန်တော်လိုချင်တာပြည်သူလူထုတွေကနေတော့အေးအေးချမ်းချမ်းအေးအေးဆေးဆေးနေနိုင်တဲ့နိုင်ငံရေးတစ်ခုကိုကျွန်တော်လိုလားတာဖြစ်ပါတယ်နော်အဲ့ဒါကိုလိုလားအေးအေးဆေးဆေးနေချင်တဲ့လူတွေကိုယ်ရင်ကိုယ်ချမ်းနော်ကိုယ့်ရဲ့နိုင်ငံမှာကောင်းကောင်းပုံပုံနဲ့နေထိုင်နေတဲ့လူတွေဖြစ်တယ်ကျွန်တော်တို့လည်းအေးအေးချမ်းချမ်းစွာနဲ့နော်ကျွန်တော်တို့ကနေပြီးတော့နေချင်တယ်ငြိမ်းချမ်းမှုကိုကျွန်တော်လိုလားပါတယ်ဒါကိုပြောချင်းပဲဖြစ်ပါတယ်နော်ကိုမှဒီမှဟိုမှဒီမှဆိုတော့ခုနကပြောသလိုပေါ့ဟိုဗါလဲဘလို့အုံနှောက်တဲ့အတွေးခေါ်ရတယ်တော့မသိဘူးနော်ဒါတွေကိုပြောချင်ပါလေအဲ့တော့ဘလို့ပဲဖြစ်ဖြစ်ပေါ့ဗျာပြည်သူတွေကနေပြီးတော့ဒါကျွန်တော်တို့လွတ်လပ်စွာရွေးချယ်ပိုင်ခွင့်ရနိုင်တဲ့နော်ရွေးကောက်ပွဲပုံစံမျိုးတော်လည်းကောင်းနော်ကျွန်တော်တို့ပြည်သူလူထုတွေနဲ့လွတ်လပ်စွာကျွန်တော်တို့ကနေပြီးတော့တည်ထောင်ခွင့်ရှိတဲ့နိုင်ငံတော်ကြီးတခုကိုတော့ကျွန်တော်တို့ကလိုလားတာပေါ့ဗျာဟုတ်လားဒါလေးပဲကျွန်တော်တို့လိုလားတာကျွန်တော်ဘာမှမလိုဘူးကျွန်တော်လိုလားတာကကျွန်တော်ကနိုင်ငံအေးချင်းရနေချင်းနဲ့တော့ပြည်သူလူထုကနေပြီးတော့လည်းပဲနော်ကျွန်တော်တို့ဘာပြောမလဲဟိုအလုပ်သမားထုတ်လုပ်တဲ့နိုင်ငံလူမျိုးမှဖြစ်ပါစေနဲ့နော်မြင်ခဲ့ပါပြီလွန်ခဲ့တဲ့ချိန်က NLD လည်းအုပ်ချုပ်ခဲ့တာပဲတက္ကသလည်းအုပ်ချုပ်ခဲ့တာပဲမန္တလေး
ဟိုမဆက်လာဟိုလုံးခဲ့တဲ့ချိန်ကလည်းကျွန်တော်တို့ကလည်းတက်ငယ်တော့တာမဟုတ်ဘူးအုပ်ချုပ်ခဲ့တဲ့ထဲမှာလည်းကိုယ့်ရဲ့နိုင်ငံလူများနိုင်ငံနဲ့ရှင်ပြီးတော့စင်ကာပူနိုင်ငံလုံးတို့ကြာတဲ့ဟိုအမေရိကန်နဲ့နိုင်ငံတွေလိုပေါ့နိုင်ငံခြားနိုင်ငံတွေလိုမျိုးတင်းတောင့်တိတ်တယ်ကျွန်တော်တို့မနေနိုင်ခဲ့သေးပါဘူးဘလူပဲပြောပြောဘလူပဲဟောဟောဘလူပဲပြောပြောပေါ့နော်ကျွန်တော်တို့လူကြီးနဲ့နိုင်ငံကြီးကကျွန်တော်ဒီမိုကရေစီနိုင်ငံကြီးလွတ်လပ်စွာပြောဆိုပိုင်ခွင့်လွတ်လပ်စွာဆုံးဖြတ်ပိုင်ခွင့်လွတ်လပ်စွာနေထိုင်ပိုင်ခွင့်ဒီမိုကရေစီကိုတော့လိုလားတယ်ခုနပြောသလိုပေါ့ဟုတ်တာများသားပြီနိုင်ငံကြီးအကြောင်းတွေပဲပြောနေတာဟုတ်ကဲ့ခွဲခွဲလုံးပါခွဲလုံးပါခဏနိုင်ငံကြီးအကြောင်းမပြောတော့ပါဘူးခွဲလုံးပါနော်ခွန်ကျော်မင်းထုတ်ကျေးဇူးကျေးဇူးပြောပါတယ်ခင်ဗျာနော်အခုလိုမျိုးသတိရပေးတဲ့အတွက်နိုင်ငံကြီးမပြောတော့ပါဘူးနော်ကျွန်တော်ရဲ့ like ကနိုင်ငံကြီး like မဟုတ်ပါဘူးနိုင်ငံကြီးအကြောင်းပြောနေတာမဟုတ်ပါဘူးတခုလေးနဲ့ရှေးသွားခဲ့တာโอเคနောက်ထပ် comment line ရေးနေကျွန်တော်ထပ်ပြီးတော့ပြန်ဖို့ပြောဖို့မရှိတော့ပါဘူးခွဲလုံးပြီပါနော်စင်မပြေတဲ့လူတွေကိုကျွန်တော် block ပေးပါမယ်။ဒါခါလေး block လိုက်ရင်သူတို့ကိုယ်တွေမကြည့်တော့ဘူး။ comment လည်းရေးလို့မရတော့။နော်။ Okay ကြည့်ဟိုခွင့်လို့ပါခင်ဗျာ။ Okay ပါခင်ဗျာ။ဒါတော့ကိုယ့်ရဲ့တွေးပေါင်းဆိုပေါ့နော်။အခုလည်းမခိုင်နေလားပြပြီ။နိုင်ငံရေးဘက်ကပြည်ပြည်နဲ့ဆွေးနေပါပြီကျွန်တော်။နိုင်ငံရေးဘက်ကိုမတွားပြစီနဲ့နော်။ကျွန်တော်ပြည်သူလူထုတွေရဲ့အနေနဲ့ဒီလူဘက်ကပဲရပ်တည်ပြီးတော့နော်ကျွန်တော်တို့ပြည်သူလူထုတွေရဲ့အေးချမ်းသာရာကြီးနိုင်တဲ့ဘက်ကနေပြီးတော့တောင်းဝန်ထမ်းဆောင်မယ်။ကိုယ့်ရဲ့နိုင်ငံသားတွေနိုင်တဲ့ဘက်ကနေပြီးတော့ကူညီမယ်ကိုယ့်ရဲ့နိုင်ငံသားတွေပေါ့နော်။အဲ့ဒါလေးကိုပဲကျွန်တော်ဆက်လက်ပြီးတော့ရပ်တည်သွားမှာဖြစ်ပါတယ်။ကျွန်တော်ဒီကြင်လဲဆဲလို့ရတယ်ကျွန်တော်ဘယ်လိုပုံစံနဲ့မြင်လို့ရတယ်ဒါပေမဲ့တခုပြောချင်တာကကျွန်တော်ဒီပြည်သူလူထုတွေကနေပြီးတော့နေနေတဲ့ကျွန်တော်ဘယ်ဘက်ကမှအားမပေးတဲ့ဂျားနေတဲ့ပုံစံလေးဖြစ်ပါတယ်ခင်ဗျာဟောအဲ့ဒါကိုပြောချင်ပါတယ်တို့ဒီနော်ဟုတ်ကဲ့ပါဘယ်အဲ့ဒါလေးကိုပြောချင်ပါတယ်ဟုတ်တယ်ဦးရေတဲ့တမီးလဲဆဲခံရတယ်အေးမပြောပါနဲ့ဒီချိန်မှာဘာမှပြောလို့မရဘူးခက်ကဖြစ်နေတာလीကိုကဒါမျိုးပြောလိုက်လို့ရှိရင်ဟိုဘက်ကအားပေးတယ်ပြောလို့မဟုတ်သေးပါဘူးဗျာကျွန်တော်လုပ်နေတဲ့အလုပ်ကလည်းဦးရေအတွက်ကိုလည်းလုပ်နေတာမဟုတ်တာနော်ဒီကတရားခံကတခုဒါဦးလေးလည်းတိမာပေါ့အာပြောဗျာတော့တော့မပြောတော့နိုင်ငံရေးဘက်ကမပြောချင်တော့နော်โอเคလုံးနေတယ်တော့အလုပ်သမားကြီးနဲ့ပတ်သက်ပြီးတော့နိုင်တဲ့လောက်ဒီပဲတောင်းဝန်ထမ်းဆောင်မယ်နိုင်တဲ့လောက်တော့ကိုယ့်ရဲ့နိုင်ငံသားတွေကိုကူညီမယ်ဆိုတဲ့ဒါလေးကိုပဲကျွန်တော်လက်တွဲပြီးတော့လုပ်ကြမယ်နော်ထိုင်းနိုင်ငံမှာရှိနေတဲ့အလုပ်သမားတွေကိုနိုင်တဲ့လောက်ကူညီမယ်အလုပ်သမားကြီးကူညီပေးနေတဲ့လူတွေကိုကျွန်တော်နိုင်တဲ့ဘက်ကနေထောက်ပံ့ပေးမယ်ဝိုင်းပြီးတော့ကူညီပေးမယ်ဝိုင်းပြီးတော့လှုပ်ဆော်ပေးမယ်နော်ဟုတ်ပြီနော်ဒါလေးကိုပြောချင်ပါတယ်အော်တွေ့လားတောင်တဝဲကကျွန်တော်တို့ဘက်ကဆိုရင်နေရင်ကြောင်တောင်တောင်နဲ့တနက်နဲ့ထောက်ပြီးဆန်ကင်းတဲ့ကားကိုလုခံရတယ်မပြောနဲ့တော့မပြောတော့ဘူးကျွန်တော်ဆက်မပြောတော့ဘူးနိုင်ငံရေးနဲ့လုံးဝမပြောတော့ဘူးเนาะခဏလေးနေပါကျွန်တော်နိုင်ငံရေးကွန်မန့်တွေလည်းမမှတ်ကြပါနဲ့အလုပ်သမားရေးနဲ့ပတ်သက်ပြီးတော့ပြည်သူလူထုနဲ့ပတ်သက်ပြီးတော့ပဲကျွန်တော်တို့အလုပ်သမားတွေဘယ်လိုနေကြမလဲထိုင်းနိုင်ငံမှာနိုင်တဲ့လောက်တွေကျွန်တော်ကူညီမယ်မြန်မာနိုင်ငံကြီးပြောင်းလဲသွားအောင်ကျွန်တော်မလုပ်ပြီးနိုင်ဘူးဒါပေမဲ့နိုင်တဲ့ဘက်ကထောက်ပံ့မယ်เนาะအစ်စ်ဘေးရှောင်းနေတော့လည်းကောင်းတိုက်ပွဲဖြစ်လို့ပြေးလာတဲ့လူအိုလူယိုတွေလူနာတွေတော့ကျွန်တော်တို့ကြီးထူပန်ဆောက်ရှောက်မယ်ကျွန်တော်ဝိုင်းပြီးတော့ပန့်ပိုးပေးမယ်ရေကြီးဘေးကြီးဘာတွေဖြစ်ရင်ကျွန်တော်ဝိုင်းကူညီပေးမယ်ပရဟိတဘွဲ့ဆိုတော့เนาะထိုင်းမှာလည်းအလားတူပဲထိုင်းမှာလည်းအခုအလုပ်သမားကြီးအခက်ခဲဖြစ်နေတယ်အဲကျွန်တော်တို့အလုပ်သမားကြီးဝင်ဖြစ်နေတာကိုကျွန်တော်ဝိုင်းကူညီပေးမယ်เนาะအလုပ်သမားကြီးကူညီပေးတဲ့အဖွဲ့ကြီးတွေများများတိုးတက်လာအောင်များများကြီးဖြစ်လာအောင်ဒါကျွန်တော်ဝိုင်းပြီးတော့ဝန်ရံပေးဖို့လိုပါတယ်เนาะဟုတ်တယ်ဗျာဥအောင်သေးတယ်ဗျာဟုတ်တယ်ကျေးဇူးတင်ပါတယ်နိုင်ငံကြီးပြောမှလာတယ်အလုပ်သမားကြီးပြောမှလာတယ်မေးထားတဲ့အလုပ်သမားကြီးရဲ့ဟုတ်တယ်ဗျာဆင်းရင်လည်းခံရမယ်ဒါတော့โอเคနိုင်ငံရေးပြောဖို့မဟုတ်ဘူးနောက်ပိုင်းဆိုရင်နိုင်ငံရေးကွန်မန့်တွေကိုလည်းကျွန်တော်ပြန်ပြီးတော့တုတ်ပြန်ဖို့ဖြေဖို့ရှိမှာမဟုတ်ပါဘူးဒါတက်တက်မဲ့နှစ်ဦးပိုင်းမှလေးပေါ့နော်နည်းနည်းလေးပြောလိုက်တာဖြစ်ဖြစ်ပါတယ်နော်အလုပ်သမားဆိုတော့အလုပ်သမားနဲ့ပတ်သက်ပြီးတော့ပြောမယ်နော်ဟုတ်ကဲ့ခွင့်လုပ်ပေးပါခွင့်လုပ်ပေးပါအီးခံပြီးတော့နော်ဟုတ်ကဲ့ပါနိုင်ငံရေးမပြောပါဘူးခင်ဗျအလုပ်သမားရေးပဲပြောတော့မှဖြစ်ပါတယ်နော်ပြောချင်တဲ့စိတ်တွေမရှိပါဘူးနော်ဒီနေ့ကုန်သမားတွေရေးစဲလောက်ရမလဲဆရာတဲ့ဇေယျာကလေးနေ့ကုန်သမားတွေကကြာတော့2023မှာခုနပြောသလိုပေါ့နော်2023မှာကုန်မလုပ်ရပါမလုပ်လို့မရသေးဘူးဗာကြီးညာချင်းမှာဘာမှလာသေးဘူးပြီးတော့ဒီ2022မှာပေါ့နော်တက်တန်းကုန်တဲ့၄နှစ်သမားတွေကတော့နောက်ထပ်နှစ်နှစ်ပြီးလို့ရမှာဖြစ်ပါတယ်ကဲဒီအားလုံးစိတ်ချမ်းသာကြီးကိုရဲကြမ်းမကြီးကိုရနေကြပါဒီနှစ်သက်ကူးတွေမှာလည်းခုနပါမဥပိုင်းနဲ့ကျွန်တော်ဆုတောင်းပေးသလိုပဲအားလုံးဖြစ်ဆိုစနစ်စုဝင်ပြီးတော့အများသူကြော်ဖြတ်နေကြပါစီမြန်မာနိုင်ငံကြီးနဲ့အများသူငြိမ်းချမ်းပါစီနော်ကျွန်တော်တို့လူချင်းတဲ့နိုင်ငံတို့ရဲ့အများသူဖြစ်မြောက်ကြပါစီလို့လည်းဆုမွန်ခေါ်လေးတောင်းရင်ပေါ့နော်စိတ်ချမ်းသာကြီးကိုရဲကြမ်းမကြီးကိုရနေကြပါစီတို့ကျွန်တော်ဆုမွန်ခေါ်လေးတောင်းရင် Happy New Year မင်္ဂလာနှစ်သက်ကူးပါခင်ဗျာနော်အားလုံးမင်္ဂလာပါနော်